要不然就我们，这个老钱来出来了，这都是俺老找到一个有代表呗，小金的呀嘛这边，小金的那个，小金的满道、小满道，在我们地下的路里了，也没了，也拿不到，也没买路了呗，这个单，收条烟了都没烟嘛嘞不？收条烟了没烟不就是了？我们就都这这边不着这个。第二个来讲了，是不是？不老第二个没，就是话第概念也蛮好的。第二个概念虽然，第二个第二个也拿出来没有的，就是也蛮第二批新变了没有拿出来，就是不老我们老太嘛，不老我们老人家嘛，那个就是这个，就是不老吧。那些年代给工作嘛，比如就比较麻烦呀。那些年代嘛，不就比较麻烦呀。哎，你知道，古罗那时候被印尼人所掌握了，就说啊，菩萨比伊达出来，菩萨出来，这啥地方表达呗？这啥地方比伊达不呢？哎，你啊，这啥比伊达不呢？哎，那里有怪地大卡罗些？比如那个他啊，比妈妈是家里嘞，没有没有呢，他家嘞，好嘛好嘛呢，比妈古特比表呢嘛嘞，把毛达出来嘞。过来呢嘛，都回来嘛呗。不到别的也来呢嘛呗，回来嘛呗。来呢回来的下午，过来不着，都顾你们，都陪嘛呗，都那个奇妙呗。三西边哎，有没有路皮的？是不？过也，第二天的啥地呢？家比他土里也是五皮的，不到别的。第别的对呢嘛，西比他土里干咯。调呢调，这个狗你那伢哪里？哎，比别伢哪里？哪里我妈咪比多点嘛不？哎，多点大个咯。六块四耶，年前木一耶，多点大一个，免了呀，别的个啦。就是阿家家嘛不？哎，这路那狗阿家家别的个啦，六六个也多点嘛不？哎，哎，这路没有六皮的对，就多大，可不大别的啥个？那土匪六行里皮呢？都来打阿爸，那时候被龙安给撸出来，就都来呗。哎，你讲抽撸，你家撇到阿爸边。表妹说呢，就都在西山的桥的撇皮边，西山的桥的撇皮撸出来呢。他得了骨牌，你讲抽骨呀，你那边撸表嘛不呢？这个路，可能那到了到了嘛，表哥的路呗。在古在桥边，你也不撸到了表哪屋？哎，古在脚踢你也不买来地麻呗，古在来地麻呗。哎，如果呢，古在踢你也不养到嘛，那他来都点老呗，留到哪里去了人家？么哩，那他哎，都点嘛地面耍来骗人拿呗，等你转地面耍来骗人拿呗，等你转地面耍来骗人拿呗。那人家路手边来压出来，看见都骗起来，真骗嘛呗，是不？就都不用多里呗，都不要嘛，我呢？如果看一眼，你比如说，你买车房里面，他们都一直讲给家里面，他们都一直讲给家人啊，老偏，他们都啊，调点调个里面，这牛呢，这牛啊来吃呢，这奶奶这奶奶来吃呢，哎，路这牛呢，这牛啊来吃呢，三四边，这米大叔呢，这米大叔啊来吃呢，是不？吃呢哪里说了呗？不过呢，过了呗，别在哪里也没事了啦，就是说。哎，啥衣服也你也白穿呀，手机呀的不要跟他呀，那边洗的啊，所以人家不就慢慢熬。哎，露出来讲过夜了，那么的一几周没露出来，他讲了，哦，露了么？苏米不露表家说呢？哎，露么？苏米也喏，哎，就露这里个脸呢，苏米大咯，就露来看伢都阿查家娃嘞，哎，露来看伢都那边。哎，他们都低些啊，低谷低谷点呢，所以就都比较低了嘛。比如说，他们都话嘞，阿他家嘞，啥嘞，包包吧嘞，就都没么许多人咯。哎，比如老比如他，我的皮夹么嘞，不，他们说他们苏米内嘛，哎，你苏米的苏啊内皮个啦，他们说老家有，他们说转来呗，就偏老店里面，他们说亲戚转来就偏老店里面。第九六天嘛，嘛把文物露出来，老家子一转来，古龙古就想老奶奶呗。阿露转的老家露转就想老奶奶，老家的老的生的出来，细的都长丢，把老的也没来了光丢。古他们啥也不养的，古本身啥也不养，老百姓的家也养的不多，啊，都地主快快嘛呗哈，地主快快了嘛，快的路他们家个里的毛快呢。
တို့အမြဲတမ်းအဲ့ဒီလူကိုတွေ့နေမှာကိုဖိုးထဲမှာသူဝင်လာရမှာပဲဘာလို့လဲဆိုတော့ဒီကရုထဲမှာဘုရားပိဒကရုထဲမှာသူဝင်လာတယ်လို့ဆိုတော့သူပြောစရာရှိလို့ပြောလိုက်ရင်ကိုဒီမှာရောက်လာမှာပဲကိုပြောစရာရှိလို့ပြောလိုက်ရင်သူပြောတာလည်းလို့မဟုတ်ဘူးဒီကရုတစ်ခုလုံးကိုပြောရတာကလုံးသူလည်းသိပါပါအဲ့လိုသူလည်းပဲအဲ့သူလည်းပြောစရာရှိမှာပဲတခြားသူလည်းပြောစရာရှိမှာပဲအဲ့လိုဆိုတဲ့အကြာလူတွေကတိုးတက်တူပါစူးပြီးပြီးကလာအဲ့ဒီအစုကလူကိုတိုးတက်စေပါလိမ့်မယ်အစုကပဲတိုးတက်စေတာပဲလူကိုတိုးတက်စေကိုတယောက်တည်းနေဘယ်တော့မှမတိုးတက်ဘူးလို့ဒါလိုပြောကြပါဆိုတာအဲ့လိုဖြစ်တဲ့အတွက်ဟောလူစင်တော့ကျုပ်တို့ကမရှိတော့ဘူးဆိုလို့ရှိရင်ခင်ဗျားတို့ဘာနဲ့စုကြမလဲဟောခင်ဗျားတို့အစုနဲ့စုကြရမှာလို့ဒါလိုပြောကြပါဆိုတော့တကယ်မျောလင့်ပြီးတကလားဟိုကြီးတပါးပါးများဖြစ်လာမလားမတည်ဘူးခေလို့ပြန်တော့သွားမမျောလင့်လိုက်နဲ့ဖြစ်ကုန်ရောဖုန်ကြီးရဲ့လို့လှုပ်ပြီးဆိုရင်တော့ပြက်ကိုပြရမှာပဲဗျာဟုတ်လို့ဆိုရင်တော့သူတို့ကတော်တော်ကိုဇာတိတညံလုံးလုံးပြက်တာမဟုတ်ဘူးသူတို့ဘုရားကြီးကိုယ်တိုင်ကပြက်ဖို့ရံအတွက်တကားတကားတွေကလည်းပဲဖုန်ကြီးတွေကိုဖြတ်နေတာဗျာဖုန်ကြီးကသူ့ဘာသူပြက်တာမဟုတ်ဘူးတကားတကားတွေဖြတ်တာတကားတကားတွေကဘာပြက်တော့စားစရာတွေလဲပေးတယ်မကြုတ်တော့တော့စားစရာတွေဒီလေးအများကြီးပေးကြတာဗျာနော်ကားရဲဘုံဘုံနေလဲတွေ့တယ်ဘုံနေလဲတွေ့တယ်ဒါမျိုးမျိုးပေါ့ဗျာဆိုလိုတာကတော့ကျွတ်တို့ငယ်ငယ်တော့ကျွတ်တို့ပြီးကျွတ်တို့ဖကျွတ်တို့ဘုံဘာတွေကျန်နေပြီးကြရတာဟာခူးကြီးဆိုတာကိုကျွတ်တို့ကနေပြီးဒီလိုအများကြီးနဲ့တောက်လျှောက်ဖို့လို့ဆိုတာမျိုးတည်ထားတာဆိုတဲ့အခါကျတော့အဲ့ဒါကအော်တိုမက်တစ်ကိုတတ်လာခဲ့တာဆိုတဲ့အခါကျခူးကြီးမြင်လို့ရှိရကိုပဲရှစ်မခိုးပဲနေနိုင်ဘူးဗျာပြောလို့ဆိုရင်ကတော့ရှိခိုးတယ်ဆိုတာလည်းတော့တာမန်ကားကလေးပါပဲမလူပဲမတားပဲလည်းမနေနိုင်ဘူးဗျလူတယ်တားတယ်ဆိုတာလည်းတာမန်ကားကလေးတော့ပါလို့ဆိုဦးလီခါရဲများများစားစားကြီးကိုလူနိုင်တဲ့အနေထားရှိတယ်ဆိုလူသားပဲဗျသိန်းတထောင်ကိုလူတယ်လို့သိန်းတထောင်တန်နေလဲလူတယ်လို့ဆိုတာလူကြတာဗျဒါဆိုလိုတာကတော့အဲ့ဒီအမားတွေကလူတွေကိုဝင်းနေပြီလူတွေကိုဝင်းနေပြီဆိုတာမိတို့ဖတို့ဘိုးဘတို့ကြာတည်ပြီးတော့ရလာခဲ့ပြီဝင်တာဗျာအဲ့ဒါလို့ဝင်တာလို့ဆိုတဲ့အခါကျတော့အဲ့ဒီဘုန်းကြီးဆိုတဲ့သူတွေကိုဆိုလို့ရှိရင်ကျွတ်တော့လည်းပဲတကယ်ကိုသူတို့မျက်နှာမြင်လိုက်တဲ့ဆိုရင်ပဲကိုယ့်မျက်နှာကိုနည်းနည်းပြင်ရတဲ့အနေအထားမျိုးရှိတယ်သူတို့ကလည်းတကားတကားမျက်နှာမြင်လိုက်တဲ့ဆိုရင်ကိုယ်ပဲသူတို့မျက်နှာအတော့ဖြစ်သူတို့စိတ်ထဲရှိတဲ့ဟာကသူတို့မျက်နှာမှာပေါ်နေတာကိုယ့်စိတ်ထဲရှိတာကလည်းကိုယ့်မျက်နှာပေါ်တာလို့ဆိုတဲ့အခါကျတော့ပြောမစွင်တော့ကျုပ်ကြီးကျွန်တဲ့အရှင်သခင်လို့ပေါ့ဗျာအရှင်သခင်ကလည်းကြေးကျွံတွေ့လို့ရှင်တော့မျက်နှာတမျိုးပြောင်းကြေးကျွံကလည်းပဲအရှင်သခင်တွေ့လို့ရှင်ကတော့ကြေးကျွံမျက်နှာကိုပြောင်းဟောအဲ့လိုမျိုးလို့တကယ်ဖြစ်ကြတာပါဗျာဒါအဲ့တော့ဘုန်းကြီးနဲ့ဒကာဒကမမားခဲ့တာကတော့ဖြင့်ဒကာဒကမတွေကဘုန်းကြီးတွေကိုတကယ်ပေးစင်ပေးတိုက်တာကပေးစင်ပေးတိုက်တာကတကယ်ကိုသူ့မှာနာဖျားမကြမ်းကြီးဖြစ်နေတယ်အဲ့လိုဆိုရင်ကတော့ဖြင့်သူ့ဆေးလေးဝါးလေးတတ်ရမယ်။သူ့စားစရာလေးလည်းပဲသူ့ကျွေးစရာစားစရာလေးကိုကျွေးရမယ်။အဲ့လိုမျိုးပေါ့ဗျာ။တခုခုလေးဆေးလေးဝါးလေးကုရမယ်ဆိုလေ။ဟုတ်တယ်ဒီဆေးဝါးလေးကကုပေးမယ်။အဲ့လိုမျိုးလေးဖြစ်ရမှာပေါ့နော်။အဲဆိုလိုတာတော့ဖြင့်တကယ်ကိုအဲလိုးနေတဲ့အရာလေးပဲ။ဒါရုပ်တော့နေပြီးတော့ထောက်ပံ့ကြပါ။အဲ့လိုမျိုးပဲညွတ်တော့နေပြီးတော့ပိုးနေအောင်ကျုပ်တို့တဲ့ကိုပိုးနေအောင်လူတွေတဲ့ကိုပိုးနေအောင်ကိုသူတို့ထောက်ပံ့ကြတာမျိုးဖြစ်တဲ့အခါကျတော့ဘုန်းကြီးကလည်းပဲသူတို့ကအကြီးအမားပုံကိုယ်ကြီးဖြစ်နေဖြစ်တော့တာဆိုတဲ့အခါကျဘုန်းကြီးကပါကြတော့တာပေါ့အဲ့တော့အဲ့ဒါတွေကိုရနေပြီလို့ဆိုလို့ရှိရင်အဲအဲ့ဒီနေရာနေပြီးတော့ခွဲခွာသွားရပါအဲ့ဒီနေရာနေပြီးတော့ကြောက်ခိုင်းသွားရပါဆိုအမလီသူတို့ဆိုကြောက်လို့ရတွန့်လို့သွားရပါဆိုဝင်လေးလိုက်တပါဖြစ်ချင်းလို့ပြောကြလို့အဲ့ဒါသူတို့ရဲ့အကျင့်မှားလို့မှားတာမဟုတ်ဘူးအလေကြီးဖြစ်နေလို့မှားတာပြောမစွင်တော့ဒီအလေကြီးဖြစ်နေတာကိုဆက်ပေါလို့မှားနေတာဆိုတကယ်တော့မှားတယ်ဆက်ပြီးတော့လုံနေလို့မှားတာအဲ့ဒီတကယ်ကမှားတယ်မှားတဲ့ခါကျဘုန်းကြီးတွေကလည်းမှားတော့တာပေါ့အဲ့လိုဖြစ်ပါလေဗျအဲ့တော့ဘုန်းကြီးတွေကတော့ဘယ်တော့မှခင်ဗျားတို့ဆရာသမားနေရာမှာဖြစ်နိုင်ဘူးလို့ဒီလိုပြောရတော့မှာပေါ့တော့ဆရာသမားနေရာမှာဖြစ်နိုင်ဘူးဆိုတော့ခင်ဗျားတို့ရဲ့တကယ်ဘဝကိုငြိမ်းချမ်းမှုအရာအတွက်လမ်းညွှန်ရတော့ဖြစ်ဘယ်လိုမှမေးတာကိုအဲ့တော့ဟာဒုတိနေတာဒုလို့ပါဟာဒုလို့ပါဆိုတော့ဒုကလည်းဒုရဲ့စာဝတ်နေရေးအတွက်လှုပ်ရှားတွေလှုပ်တယ်လို့ဆိုဒုကဘယ်နဲ့လှုပ်ပါတော့ဒုဘာလှုပ်အားတယ်လဲဘာမှတော့မလှုပ်အားဘူးပေါ့ကိုတယောက်တည်းအနေနဲ့ဘာလှုပ်အားမှာလဲဘာမလှုပ်အားဘူးပေါ့အ
အဲ့လိုဆိုတော့ခုခေတ်မှာတော့တယ်လီဖုန်းခေတ်တရားလည်းရောက်နေပြီဆိုတော့လူတိုင်းလက်ထက်ပါလဲဖုန်းတွေလည်းရှိတာလို့ဆိုတော့အဲ့ဒါတွေကနေပြီးတော့ဂရုတစ်ခုကိုတခါတော့ဝင်ထားလိုက်ဒါတော့ဘာဟောတော့ဗုဒ္ဓပရိသတ်ဂရုပေါ့ဗျာအဲ့ဗုဒ္ဓပရိသတ်ဂရုတွေဝင်ထားရင်ဗုဒ္ဓပရိသတ်ဂရုတွေကဘသူ့ကိုသိကျင်တယ်ဆိုရချက်ချက်တခါတော့အဲ့လူကိုဟောတဲ့ဖွင့်ကြည့်လိုက်ကောဖရင်ဖြစ်နေတာဆိုတော့လည်းဖွင့်လို့ရတာပေါ့အဲတဖက်ကလည်းပဲအဲလိုပဲကြည့်နေဆိုရင်သူတက်ကိုနေမိတ်ဆွေဘလောက်ပဲဝေးဝေးကြီးနေရနေရဘလောက်အသက်အရွယ်တွေကွာနေနေဘလောက်ပစ္စည်းဥစ္စာတွေကွာနေနေတယောက်တယောက်ကတော့တကယ်ကိုရောပြီးသားဖြစ်နေတယ်လို့ပြောကြဆိုတော့အဲ့လိုဆိုရင်တော့ဟောဒါဟာတော့ဖြစ်တို့ဗုဒ္ဓပိဋကတကယ်ကိုဒီအစုကအဲသူ့လိုရနေတယ်ဟာဆိုပြီးတော့ကျွန်တော်ခစ်ကခစ်နေထားလဲပေးနေတာဆိုတော့အော်ဒါလေးကိုကျွတ်တို့လောက်ကြလားဆိုတော့ကျွတ်တို့ကလည်းအဲ့ဒီအသိဉာဏ်လေးပေါ်လာတာပါပြီးပြီးတော့ခင်ဗျားတို့ကိုလမ်းညွှန်ချက်ပေးတာဖြစ်ပါလေဗျစတော့ဆိုတော့အဲကိုရတဲ့ဘယ်လိုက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 ိုမတွေးဘူးသေးပါဘူးတွေးဘူးသေးတာဆိုတော့ငါတည်လို့ရှိရင်ငါပြီးဘူးယူပါဘူးကြံခဲ့ပါတော့ဟာလို့မမမမမဟုတ်ကျွတ်တို့အဲနည်းနည်းကြီးလာပြီလို့ဆိုတဲ့အခါကျတော့အဲကျွတ်တို့ဥစိတ်တာရောက်လာတယ်ဗျာဒီဥစိတ်တာရောက်လာတော့အဲဥစိတ်တာဖြစ်တော့အသက်ရွယ်နေထားရလဲငါလည်းငယ်သေးတယ်အဂုတ်တိခါအနေနဲ့လည်းပဲသူတော်တော်များများကြီးကြီးဖြစ်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီသိမြင်လဲသိတယ်ဆိုရင်တော့အော်ဒီလူတွေရဲ့ခေါင်းဆောင်ဖြစ်တယ်တော့ဖြစ်နေတာပေါ့လို့ဆိုတာမျိုးပေါ့နော်တခြားသူတွေလည်းရှိတာပဲတခြားသူတွေရှိလဲပဲတကယ်ကြတော့အဲ့လိုပဲဒီခေါင်းဆောင်နေရာဖြစ်ရအောင်မလုပ်နိုင်ဘူးလို့ပြောကြတော့နော်အဖိုးကြီးဘွားကနေလာခဲ့တာကွာတော်တော်မှားတာလို့ပြောရမှာဗျာနော်အဲ့လိုဆိုတော့ခင်ဗျားတို့အဲ့လိုမျိုးလို့ဆိုတော့ကဲကျုပ်တို့ကျုပ်သေးပြီတဲ့ကျုပ်သေးပြီဆိုရင်ခင်ဗျားတို့ဘယ်လိုလောက်ကြပါတုံးဆိုလို့ပြောရမှာပေါ့နော်တကယ်တော့ခင်ဗျားတို့အတ္တဘုဒ္ဓပိယတလို့ဆိုတဲ့တစုရှိထားတယ်အထုလို့လူအစုရှိတယ်ဒီအစုကဘာမှခက်တာလည်းမဟုတ်ဘူးသူကဖုံးလေးဖွင့်လိုက်တာနဲ့ပဲတိတာလို့ဆိုတဲ့ခါကြဒါလေးကတော့ဒါခင်ဗျားတို့အနေနဲ့ဘာမှမခက်တာဖြစ်တဲ့အတွက်โอ้ดาลีผิดพูดတော့ဖြစ်ပြင်းပြပြီဆိုပြီးတော့ကျွတ်ကနေပြီးတော့ပြောလိုက်တာဖြစ်ပါတယ်ဗျာเนาะဒါဟာတော့ဖြင့်ဘာသာရေးနဲ့ပတ်သက်တာလည်းမဟုတ်တော့ဘူးဘုလို့ဘာသာရေးနဲ့ပတ်သက်တာမဟုတ်တော့ဘူးဆိုရင်ခရီးယာဘာသာကိုဆဲဆိုနေမလားမွတ်စလင်ဘာသာကိုဆဲဆိုနေမလားဟိန္ဒူဘာသာကိုဆဲဆိုနေမလားဗုဒ္ဓဘာသာကိုအပြည့်တင်ပြီးတော့ဆဲဆိုနေမလားပြင်ပါဘူးအဲဘာဖြစ်လို့လဲလို့ဆိုလို့ရှင်เนาะကျုပ်တို့တစ်ချိန်တော့လည်းကလေးကလည်းပဲအပြစ်မတင်ခဲ့ကြပါဘူးမဆဲဆိုခဲ့ကြပါဘူးဒီလိုက်ပေါ်မှာကြည့်လိုက်ပါလိုက်ပေါ်မှာကြည့်ကျုပ်တို့ရဲ့ဗုဒ္ဓဘာသာတွေအချင်းချင်းကဆဲနေကြတာပဲအဲအဲ့တဲ့အဆဲနေတဲ့သူကတော့ဖြင့်ကျုပ်တို့ရဲ့ဒါအရိယာဖြစ်ကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ကျုပ်တို့ရဲ့ပြိဿဝကမ္မဝါဒီတွေပေါ့နော်အဲ့သူတွေကဆဲတယ်လို့မရှိပါဘူးအဲအဲ့လိုမရှိဘူးဆိုကြတဲ့ကသာကိုယ်တိုင်ကတော်တော်ကိုငြိမ်းချတဲ့သူလေလို့သူပြောရပါပါဗျ။အဲအဲ့လိုမျိုးလို့ဆိုတော့ကျွတ်တို့ကပြောမစင်တော့မဆဲဆိုရပါဘူး။မဆဲဆိုဘူးလို့သာပြောတာ။ဆဲဆိုသလိုတော့ဖြစ်တော့နေတာပေါ့။ဆဲဆိုသလိုဘယ်လိုဖြစ်နေတယ်လဲလို့ဆိုလို့ရှိရင်လာပြီးတခါလာဘုန်းကြီးကလူခံတယ်ဆိုတာဒီလိုတော့ဘုန်းကြီးကလူတော့ဘူးခင်ဗျာနဲ့။အဲ့ဒါလိုပြောလိုက်တယ်ဆိုလို့ဘုန်းကြီးကမလူတော့ဘူးလို့ပြောလိုက်တယ်လို့မျိုးလို့ဖြစ်သွားတာ။သူ့ကိုကတည်းကအဖြစ်တင်လိုက်တယ်လို့ဖြစ်သွားတာပေါ့နော်။အတားကောဆဲဆိုတယ်လို့လည်းဖြစ်တော့ဖြစ်တယ်လို့ပြောရမှာပေါ့ဗျာတကယ်တော့ဒါတကယ်တော့မပြောတတ်သေးလို့ပါကျုပ်ကပြောတယ်ဟာကျုပ်တို့ဟာသီရဝါဒဗုဒ္ဓဘာသာအဲပိဿုပါအမမဟာယာနဗုဒ္ဓဘာသာဝဇိတာယာနဗုဒ္ဓဘာသာဒီကလွတ်တဲ့အဲပိဿုပါကမ္မဝါဒဗုဒ္ဓဘာသာဖြစ်ပါတယ်ဗုဒ္ဓဘာသာသာဖြစ်ပါတယ်လို့ဆိုတာမျိုးဖက်ပုတ်ကလေးချိန်ထားပါလို့တော့ကျုပ်ကပြောခဲ့ဘူးပါတယ်ဗျာအဲ့ဆက်ပုတ်ကလေးတော့ပါတယ်ဟိုတန်းလေးနဲ့ရိုက်မိသေးသလားမပြောတော့ဘူးအဲ့ထားပါတော့အဲ့ဒါကိုကိုယ့်အိမ်ရှိပါကတ်ထားတာကြီးတော့မဟုတ်သေးတယ်လို့ဘာလို့လို့ရှိတယ်ဆိုရင်ပေါ့နော်အဲ့အဲ့ဒါဒါဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကျွတ်တော့အဲ့ဒီသူတွေနဲ့ကျွတ်တို့နဲ့ဘယ်လိုကြောင့်အဲ့လိုဖြစ်တာလို့ဆိုတော့ကျွတ်တော့ရှေးဘဝနောက်ဘဝကိုအကြောင်းပြုပြီးတော့ဒါကလားကိုယ်ကလှူတာတန်းတာဆိုတာကလုံးဝမရှိတော့ဘူးဝိရကဏ္ဍလို့ကောက်စည်းတာတို့ကအဲ့ကူညီတာတို့ဆိုတာမရှိတော့ဘူးအဲ့လိုဖြစ်တဲ့အတွက်ကျွတ်တို့ကတော့အဲ့ဒါတွေမလုပ်ချင်တာပါ။အဲ့ဒီမလုပ်ချင်တာပါဆိုတော့ဒါဆိုတော့တကယ်ကိုကျွတ်တို့ကခုကတော့အာဒါအရိယဗုဒ္ဓဘာသာဖြစ်တဲ့ဗုဒ္ဓရဲ့ပရိသတ်လို့ဆိုတော့ဒီပရိသတ်ထဲမှာစုပြီးနေကြတာများလာလို့တယောက်တစ်ယောက်ကလည်းဒါတွေကလည်း
ခါလဲပိုးပို့ပြီးတော့ပြောပြောလာပိုးပို့ပြီးတော့နူးညံ့နူးညံ့သွားပြီးတော့ပိုးပို့ပြီးတော့လဲကြီးလင်းကြီးလင်းသွားမယ်ဗျာကိုပြောဆိုတဲ့စကားတွေလည်းပဲကိုစကားမတတ်ပြီမယ်လို့လည်းပဲသူတို့ကနေပြီးတော့ပြောပြတဲ့စကားလေးတွေဟာအတူယူကြပဲဟာဆိုပြီးတော့ကိုတဲ့ဓာတ်ရဲ့လူလေးတွေရဲ့ပြောထားတဲ့ဒီဖေဘုတ်ကလေးကိုကြည့်လိုက်လို့ရှိရဲ့အဲတိပြီးကလာကိုစကားတွေလည်းပြောတတ်လားပြောတတ်တယ်ဆိုတာညှင်းစင်ညှင်းဆိုစရာလည်းညှင်းဆိုတတ်လားအဲ့လိုပဲအပြစ်တင်တဲ့သဘောမျိုးလိုလည်းမဖြစ်အောင်လည်းညှင်းဆိုတာလားအဲ့လိုဖြစ်ပြီးလူတွေတတော်ကိုရည်ကြီးသွားကြပါဗျ။နောက်ဆုံးပဲကိုယ်အိမ်သားအချင်းချင်းတောင်မှတယောက်ကိုတယောက်မခေါ်ဘဲနဲ့နေတာမပြောဘဲနဲ့နေရဆိုလည်းမရှိတော့ဘူး။အဲတယောက်နဲ့တယောက်ဟာတခါတည်းအဲဆက်ဆက်ဆံဆံနဲ့ဟာလည်းဘာမှသူ့လည်းပဲကိုယ်တည်းအပြစ်တင်အပြစ်သူလုံးချင်တယ်လို့လို့အပြစ်တင်မနေဘူး။သူပြုတ်ပြင်မဲ့ဆိုရင်တော့ပြုတ်ပြင်နိုင်အောင်တော့ကိုပြောပေးပါမို့။တကယ်လို့ကိုကပြောပြတာတော့မှမရဘူးလို့ဆိုရင်လည်းအေးပဲအဲမင်းကောင်းပဲထင်လို့လို့တာနော်မင်းဖြစ်တဲ့အတိုင်းတော့မင်းခါမှာပဲမင်းအဲ့ဒါတော့ဖြစ်ငါမပြောတာတော့မဟုတ်ဘူးလို့ဆိုတာမျိုးနဲ့ပဲကိုကအာရကျင်တဲ့နေရာမှာပဲပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့ဘသူ့မှဘလောက်အပြစ်ရှိတဲ့လူကိုတော့မှကိုကအပြစ်မတင်ဘူးအဲအဲ့လိုဆိုတဲ့အခါကျတော့ကိုကတကယ်ကိုအပြစ်ကင်းတဲ့သူလို့သူပြောပါပါဗျအဲ့လိုအပြစ်ကင်းတဲ့သူဖြစ်တဲ့အတွက်ငြိမ်းချမ်းပါပါလို့ပြောပါပါနော်အဲ့တော့ညွတ်တို့ကိုဘယ်ဘာသာရေးကမှလည်းပဲဟောတယ်မဖြစ်အောင်ဆိုလို့ရှိရင်တော့သူကဘိသတ်ပဲဘာဘိသတ်တော့ဆိုရင်တော့တစ္ဆာတရားတိကြတဲ့သူတွေရဲ့ဘိသတ်ပဲတစ္ဆာတရားအချင်းချင်းပေါင်းစည်းနေတဲ့တစ္ဆာတရားတိသူကတစ္ဆာတရားတိတာချွေတဲ့ဟိုရှိသေးတယ်ဆိုရင်ပြုတ်ပြတယ်ဗျာအဲပြုတ်ပြတယ်ဆိုရင်အဲ့ပြုတ်ပြတာကိုမခံဘူးလို့မရှိဘူးအလုပ်တော့ခံနေတဲ့အရင်ချင်းဖြစ်တဲ့ဒီအရိယာရဲ့ပထမအရိယာလောက်ဖြစ်ဖြစ်သူကဖြစ်ပြီးသားဖြစ်ပြီးဆိုတော့ခံနိုင်နေတာဖြစ်တဲ့အတွက်ဟောဒါကတော့တကယ်ကိုကောင်းဖို့တည်းဟာဖြစ်တော့ပါပဲလို့သူပြောပါပါဗျာအဲ့လိုဖြစ်တဲ့အတွက်ဒီအစုမဲ့ဟာအားကြလောက်တဲ့အစုမဲ့ဖြစ်မှာပါလူလောကကအားကြပါပါတရက်နဲ့အားကြမှာတော့လည်းမဟုတ်ဘူးတလားတို့တနှစ်တို့နဲ့အားကြမှာတော့လည်းမဟုတ်ဘူးခင်ဗျားတို့နေကြတာဒီရဲ့မြာပြီလာတဲ့အခါကျသူတို့ရဲ့ဟာတွေကတော့ဘာမှအဖြစ်တင်ပြကိုမရှိဘူးခဲ့လို့ဆိုပြီးကလာလုံးဝအပြစ်မဲ့ကြပါပါအဲ့တော့ဒီဝိသကလေးလည်းရှိလာပြီဆိုတော့လုံးလဲလုံးလို့ရတယ်ဒီပြိတ္တမရှိသေးဘူးလို့ဆိုလို့ချင်တော့ဖြင့်မဟုတ်တဲ့ဟာလဲကိုကလောပါဗျဟောသူကိုကတခြားပြိတ္တနဲ့နေနေတာတခြားပြိတ္တနဲ့နေနေပြီလို့ဆိုတဲ့အခါကျတော့ဆိုကြပါစို့ကိုထဲရကနေကိုမိသားစုပိဋကထဲရတယောက်သေးတယ်ပေါ့မိသားစုတွေကတယောက်သေးတယ်ဆိုရင်အဲဒီမသားပဲလို့ချက်မလဲကိုချလို့မရဘူးဘာလို့ဆိုတော့သူကတိမှတိတာမှမဟုတ်တာဟုတ်ဟောကိုပိဋကရှိပြီလို့ဆိုရင်တော့အေးကတို့တော့ဖြစ်ဟေးကတို့ထဲကတယောက်တော့သေးနေပြီတို့မိသားစုတွေကတယောက်သေးနေတာဖြစ်တဲ့အတွက်တို့ပိဋကတွေကတို့ကတင်ပြောအတိပေးပါတယ်လို့ဖုန်းတဲ့စာလေးတောင်စာလေးတတိုင်းရေးလိုက်တယ်ဆိုရင်ပဲဟောအဲ့ကိုရဲ့ဘိသက်ထဲကကိစ္စတစ်ခုပဲဗျ။အဲမင်္ဂလာဆောင်တယ်ဆိုလဲကိုရဲ့ဘိသက်ထဲကကိစ္စတစ်ခုပဲဗျ။အဲ့ဒါလွယ်အင်းဒီကလေးတစ်ခုဆောက်တယ်ဆိုလဲကိုရဲ့ဘိသက်ထဲကကိစ္စတစ်ခုပဲဗျ။အဲ့ကိစ္စတစ်ခုကိုကိုအဲ့ဒီကိစ္စလေးဆောင်ရနေတယ်လို့ဆိုရအကြောင်းကိုကိုပြိသက်ကိုတိအောင်တက်ကွာဒီစာရန်လေးတန်းရင်းလိုက်တယ်ဆိုရင်ဟောဒီကိစ္စကိုတော့ဖြစ်သူတို့လဲကူညီပြီးဆောင်ရကြမှာပေါ့ကိုလာရောက်ပြီးအားပေးကြမှာပေါ့แกเอดุโลตุโลชิโกอาไปได้หลูเนี่ยอายายีหลูဆိုတဲ့ခါကျတော့ဩကိုကိုအားပေးတဲ့လူတွေအားအားကြီးနဲ့ကိုရဲ့အမြင်တိုင်းပြပြသားသားလောက်ပါဘောလောက်သွားကြမှာပေါ့ကိုတယောက်တည်းဆိုမလုံးဝကိုတယောက်တည်းဆိုတော့ကိုရဲ့ဝန်းကျင်မှာရှိနေတဲ့သူတွေကိုမဆန့်ကျင်ဝဘူးလို့သူပြောကြပါဆိုတော့ဥပမာတို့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 ရဲ့ခေါင်းဆောင်ကြီးဖြစ်တဲ့ဘယ်သူလဲဗျာတေတော့ပြုတ်တော့သွားတယ်သွားတဲ့ခါကျအဲ့ဒါချကြဗျာနဲ့ဟုတ်ဟုတ်တော့လို့ရမိတ်ဆွေပါဘူးကဲဦးသိမ်းပါဦးသိမ်းပါဦးတည်ရခါကြသွားပါတယ်ကြအဲ့လိုခြားကြဗျာတဲ့ဆိုတာကြော်ပြောတယ်ပေါ့နော်အဲပြောတဲ့ခါကြတော့တကယ်လဲအဲ့လိုလဲခြားတယ်လို့လဲပြောသွားတယ်ဟုတ်တော့ဟုတ်ကလားအဲ့ဒါကြော်ကတော့အစ်မရောက်ဘူးပေါ့နော်အဲပြောတာပြောထားခဲ့ပြီးတော့မရောက်တော့ဘူးဘယ်အဲ့ဒီမသားခြားတဲ့အချိန်မှာပဲငယ်ဆုံးသားလေးကသား၄ယောက်လား၃ယောက်လားရှိရနော်သား၃ယောက်ရှိတာသား၃ယောက်ရှိတာငယ်ဆုံးသားလေးကยิ้วคว่ําไปยิ้วคว่ําโอ้บ่แค่บุล่ะเปียเนาะเป็นบตาฉะตั้วบิสุรุษิเบลูยิ้วคว่ํามันจุตุยัดสีတော့ฉิတော့မရှိဘူးထင်ပါတယ်ဗျာ
ဟုတ်နော်အဲ့လိုရေခွဲရတယ်လို့ဆိုတာလေမရှိဘူးလို့ဗန္ဒလေးစီပဲစီဆိုချက်ကဆွန်တော်လေးတမင်းနဲ့တမင်းပွဲကြီးပြင်ရတာနဲ့ဟုတ်နော်ဆေးလေးတွေမိညိပြီးထားရတာနဲ့အလောင်းကြီးနာလေအဲ့လိုလို့ရတာဟုတ်ဗျာသူတို့ရက်စီတော့မရှိပါဘူးနော်သူတို့ရက်ကလည်းဘယ်တိတိလို့ဟုတ်ပါဘူးသူကတော့သူအလေထားပါနော်ရေခွဲရတာမရှိပါဘူးမဲအဲ့ဒီမှာတော့ထွက်မှဆိုရေခွဲရမယ်ခွဲရမယ်ဆိုပြီးတော့ခွဲလိုက်သေးတယ်လို့ပြောတယ်ဗျာဒါဆိုလည်းဘုန်းကြီးလည်းပါတာလည်းဟုတ်မထင်ပါဘူးသူတို့ဟာတခါလည်းမသာချတာပါပေါ့နော်အဲ့ဆိုလို့တာတော့လူတွေပြောမစင်တော့မတိဘူးလို့ဆိုလို့ရှင်တော့ဖြင့်ကိုယ့်ရဲ့အတိအမြင်အမှန်တိုင်းကိုပြီးပြီးပြင်းပြင်းကလေးမလုံနိုင်ဘူးလို့သူတို့ပြောကြဆိုတော့အဲ့ဒါလို့မလုံနိုင်ဘူးလို့ဆိုရင်တော့ကိုယ်ကလည်းပဲအမှားယွင်းနေတယ်ကလည်းလုံမလုံရပါပဲဘာလို့လဲဆိုတော့ကိုယ်မှပိဿတာမရှိတာပိဿတာမရှိဘူးဆိုတော့ကိုယ့်ရဲ့အဖို့လောကိုယ်လိုသိတဲ့သူရဲ့အဖို့လောကမရှိတာဆိုတဲ့ခါကျမလုံဝန်တာဗျာနော်ရဲ့တင်းနေနဲ့လို့ရတော့ကျုပ်လည်းငယ်ငယ်လို့တလို့တော့လောက်ရပါဘောကျုပ်ဖားတည်တဲ့အခါကျတော့ပသာချခိုင်းတဲ့အခါကျအင်းအမလုတ်တယ်ကွာပြောတယ်တပည့်တော်ကအမဖြစ်လို့ခရစ်ဖြစ်ပေမဲ့ကြီးပေမဲ့ဦးဇင်းကဦးဇင်းဖြစ်တဲ့အတွက်တပည့်တော်တဲ့ဂုတိခါကြီးနေတယ်အဲဒီမသားကိုတပည့်တော်မချပြသေးနဲ့ဒါဦးဇင်းနေနဲ့ချပါဆိုတော့အေးပါဗျာလို့ပြောလိုက်ရတာပေါ့တော့ပြောလိုက်ပြီးညကျတော့စဉ်းစားတယ်ငါဘယ်လိုချပါလို့အဲ့တရနကုတ်တင်တာငါဖယ်လို့လို့တင်ရပါတော့ရည်စက်ချတာငါဖယ်လို့လို့ချရပါတော့အေးရည်စက်လည်းမချဘူးပါလို့တရနကုတ်လည်းမတင်ဘူးပါလို့ဟုတ်ပါမဟုတ်ပဲဆိုပြီးတော့တရနကုတ်မတင်မဲ့ရမဲ့ဇကားရည်စက်မချရမဲ့ဇကားတွေကိုစဉ်းစားလိုက်တွက်ချလိုက်တယ်အေးရင်းနဲ့အဲ့တွက်ချလိုက်နောက်ဖက်မနေ့ကျတော့အဲဘယ်နာရီချပါလို့ဆိုတော့3နာရီညနေ3နာရီချပါတယ်ညနေ3နာရီအတွင်းတော့ဒါအေးကျူးနေရတော့ဘာလို့ဆိုရင်လုံးအောင်ပါပေါ့ကဲလုံးပါလို့ဆိုတော့3နိုင်ထိုးတဲ့ကကြာကင်မင်းတော့တော်တော့ဘုန်းကြီးတွေဒီမှာပြင်လိုက်တော့မယ်လို့အိမ်ကိုပြင်လိုက်တာပါပဲကျုံရဲ့အိမ်ကိုပြင်လိုက်ပြီးတဲ့ခါတည်းအဲလိုဒါမသားအခါနာဖွင့်ပြောမယ်ဆိုတော့ကျုပ်ကလည်းပြောပြတာပေါ့နော်ဘယ်သူကမှကျုပ်ကိုတင်ထားလည်းမဟုတ်ဘူးဘယ်မှမှတွေ့ဘူးတာလည်းမဟုတ်ဘူးကျုပ်အတိထဲမှာရှိတဲ့ဟာတွေပြီးတော့ကျုပ်ကလည်းဘုန်းကြီးဖြစ်နေတော့တင့်တင့်နဲ့အနေထားတော့သိတာပေါ့တင့်တင့်နဲ့အနေထားသိတယ်ဆိုတာဘုရားလက်ထက်တော့အဲ့ဘသာချတဲ့အခါပါဘုရားရဲ့ဒီမိတွေးတော်ကြီးတည်တဲ့အခါပါမိတွေးတော်ကြီးပြတ်တက်ကြီးကိုရှေ့ဆုံးကအလောင်းတော်ကြီးကိုရှေ့ဆုံးကသွားခိုက်တယ်အဲ့နောက်တက္ကမကြီးလိုက်တယ်ဘုရားကနောက်ဆုံးကနေလိုက်တယ်အဲ့ဒီဘိသရဲ့နောက်ဆုံးကနေလိုက်တယ်အဲ့တကယ်ချတဲ့အခါကျတော့ကျုပ်လည်းအဲ့ဒီတိုင်းပဲဘသာလောင်းတော်ကြီးကိုရှေ့ဆုံးကသွားခိုက်တယ်ကျုပ်တို့ဘုံမှာပြင်ရတော့ဘယ်ရှိပါတော့တော့တော့ဘသာချပဲဆိုရင်မလေးဟောရပြတဲ့လူကဘုရားရှိလို့ဩသာအာတာဩသာအာတာရှိရလို့အဲ့ပြောနေရနေပြီးတော့သူ့အဲ့ရတို့လိုက်တဲ့ခါကျဟေးဘုန်းကြီးရှင်းကြွားပါစေဟေးဘုန်းကြီးရှင်းကြွားပါစေဆိုတာမျိုးလို့တွားနေပြီးတော့ပေါ်တယ်ဗျာတကယ်တော့ပတာတယ်ပတာတယ်ဘုန်းကြီးရှင်းရသွားတာပါပဲဗျာတော့အဲ့တော့ဆိုလိုတာကတော့ဖြင့်အဲ့လိုထုံးစံနေရတယ်ရှိနေပြီဆိုတဲ့ခါကျကဲပါအဲ့ထုံးစံလည်းပဲဒါဖြစ်ရပါပဲလို့ဆိုပြီးတော့အဲ့ဒါမတိုင်ခင်ကတော့ဘာလို့ဆိုတော့ဒီမသားဘာညုတ်ကတော့အာဒီပါနေတဲ့ဟာလေးကိုရိုက်ခွဲတော့သွားရပါပဲလို့ဆိုပြီးတကလားအဲ့ဒီမသာချတဲ့လုပ်ငန်းကိုအစီအစဉ်လုပ်ရပါပဲဆိုတော့နံပါတ်1အနေနဲ့မသာပါဟောဒီမသာတရတော်မတည်ဘူးဗျာလို့ပြောတော့ပေါ့နော်တောက်ဒီမသာပါရေစက်ချအပြဝေတာမလုပ်ဘူးဗျာပေါ့တရတော်တင်တယ်ဆိုတာမသာအတိဟောင်းကြီးကိုတင်တာမဟုတ်ဘူးဗျာလို့အကုန်လုံးကနေပြီးတော့အလေးထားဖြစ်ပြီးဘာမသိညာမသိနဲ့လုပ်နေကြတာဖြစ်တယ်ဆိုပြီးတော့ကျုပ်ကဒီကပြောပြရတာအဲ့ဒီရေစက်ချအပြဝေတယ်ဆိုတာလည်းတကယ်သေသွားလို့တရားနေပြီးတော့အသက်ကထွက်သွားပြီးဟိုဘက်ကိုရောက်သွားလို့ဘယ်နေရာနေလို့မကောင်းညနေရာနေလို့မကောင်းဖြစ်နေတာဟိုကောင်းအောင်ဆိုပြီးတကလားတရားနေလှူတန်းပြီးတကလားဒီလှူတန်းတဲ့ဟာလေးကိုဓာတုခေါ်ပါသေသွားသူရဲ့ဆိုပြီးတော့ကလားအပြပေးတယ်ဒါလည်းဘေးဒုက္ခလောက်တာဗျာလို့အဲ့ဒါကြီးရဲ့မဟုတ်တာကြီးအကြောင်းတွေကိုကျော်ကလည်းဖျားလက်ထက်ကအကြောင်းအရာလေးတွေနဲ့ရှင်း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 ပြီးတော့ခါနေပြောပြတယ်ပြောပြတဲ့အခါကျသူတို့ကလည်းပဲကျုပ်ရဲ့ဘုရားလက်ထက်ကဖြစ်တဲ့ဖြစ်ရကလေးတွေကိုသူတို့လည်းကြော်တိုင်ကြတာမဟုတ်တော့ကျုပ်ကတော့မကြော်တိုင်ဘူး။မကြော်တိုင်ပဲဒါကြီးကတော့ဘယ်လိုလဲလို့ဆိုတာမျိုးပဲဖြစ်ကြတော့တာ။ဘုန်းကြီးတွေကလည်းမကြော်တိုင်ဘူး။လူကြီးတွေကလည်းမကြော်တိုင်ဘူး။လူလက်တွေကလည်းမကြော်တိုင်ဘူး။လူငယ်တွေကလည်းမကြော်တိုင်ဘူး။ဒါကကျုပ်ကနေတင့်တင့်နဲ့ကိုယ်ပိုင်အတိနဲ့သိနေတဲ့သူမဟုတ်လို့ကိုယ်တယောက်တည်းရှိပဲလုံးဝတယ်။လုံးတတ်တယ်။လုံးတယ်လို့သူတို့ပြောကြပါဆိုပြတော့အဲ့လိုပဲပေါ့အခုလည်းပဲတကယ်တော့ခင်ဗျားတို့ကကိစ္စတစ်ခုဖြစ်တယ်ဆိုရင်အဲ့ဒီဖြစ်တဲ့ကိစ္စအတွက်
မြတ်တို့ကကြတော့ကျွတ်တို့လောက်လဲသာရိပုတ္တရလဲတည်ထားတတ်ထားတာမဟုတ်တော့အချက်လက်တွေကိုကြတော့မသိတယ်မသိရကြပြောလို့မပြောနိုင်ဘူးပြောနိုင်တဲ့အခါကျဘာဘက်ကိုပြောနိုင်ဘူးဆိုတော့သူတို့လုပ်တဲ့အတိုင်းပဲငါတို့ခါမှာပဲဆိုတော့အများတို့ကရဲ့နောက်ပဲကြတော့လိုက်လိုက်သွားကြမှာဖြစ်တယ်ဗျာအဲ့တော့အဲ့လိုမျိုးလို့သာရိပုတ္တရတည်ထားနေရတာမဟုတ်လို့မသိတောင်မှလဲကိုယ်ဟော်ရည်အများကြီးရနေပြီးတော့ရှိနေပြီလို့ဆိုရင်ကတော့ကိုယ့်ရဲ့ပိဋကပေါ့ဗျာကိုယ့်ပိဋကတည်းကတော့တွေ့ကြတယ်ဆိုလာကြပါပဲမဟုတ်လားအဲ့လိုလာကြပြီလို့ဆိုလို့ရှိရင်ကတော့စုကြပြီဆိုတော့ချက်ချင်းသိတာပေါ့ဖုန်တဲ့ရဆိုတော့ချက်ချင်းသိတော့သူတို့သွားနေလာနေတဲ့အနေထားရှိဆိုရောက်လာကြပါပဲရောက်လာဆိုစုပြီပါပဲစုပြီလေဆိုကိုယ့်ပိဋကကတကယ်ရှိနေပြီဆိုတော့ကိုယ့်ပိဋကတင်ကိုလှုပ်သွားပြီဆိုတော့ဘယ်သူမှမရှိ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 ဟောနေတော့လှုပ်ဖြစ်တယ်ဗျာအဲ့လိုဆိုတော့ခင်ဗျားတို့ကမပြတ်ဘူးမပြတ်ဘူးလို့ဆိုတာကကြခင်ဗျားတို့ကိုတကယ်လူတွေအားကြပဲသူတို့လှုပ်တယ်လေဟုတ်တယ်ဟာတယ်ဥပယကောဆရာကြီးဥဆိုးအောင်လားဥဆိုးအောင်အဲဥဆိုးအောင်နေတဲ့ခါကျအဲအကျုပ်ကိုပေးတယ်ဟုတ်ကြီးမသားပဲလို့ချရပါတော့တယ်ဟောခင်ဗျားတို့ကဒါဗုဒ္ဓဘာသာထေရဝါဒလို့ချပါလားအကျုပ်လို့ချပါလားသူကထေရဝါဒပါမဟုတ်ပဲဖရာလည်းထေရဝါဒလို့ချလို့ဖြစ်ပါဗလားဟိုချတိကားလာပြောပါတယ်ဆိုရင်သူကလည်းအစီအစဉ်လေးရေးပေးလိုက်တယ်အဲ့တော့ကတော့မပေါက်ပါပဲရကောမပေါက်ကအခမ်းအနားမှုလုပ်ပြီးတကလားအစီအစဉ်လေးချလိုက်တယ်ဆိုတော့ဒီစီစဉ်ကိုလိုက်ပို့တယ်ဗာလေးကလူတချို့တော့ပါတယ်ထပါတယ်နော်ဟုတ်ပါအဲအဲ့လိုဆိုတိပါတယ်အဲ့ဒါတော့ပါအဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့အဲကျုပ်ကနေပြီးတော့အဲကျုပ်စီစဉ်နေဆိုတတနုံတင်တာလည်းမပါဘူးရေစက်ချတာလည်းမပါဘူးဒီမသားကိုအတိမတ်ပြူတာပါတယ်ဩသူတေသွားပြီလို့ဆိုတာမျိုးနောက်ဆုံးပိတ်ဂုံပြူအတိမတ်ပြူလိုက်တာလေးပေါ့ဗျာအဲ့လေလို့တဲ့အဲတလေးကောင်းလိုက်တာဟဲ့ဩဒီလိုလေးတော့ဖြစ်သွားတယ်ပေါ့နော်အာဒီမသားချတာကတော့တကယ်ကိုအသေးကောင်ကိုဒါနောက်ဆုံးပိတ်ခုံပြုတ်ပြီးတကလားဆွပြစ်နီးပါနီးကားပဲပေါ့အသေးကောင်ကြီးဖြစ်သွားတော့ရင်တော့ဥဆိုးအောင်ဆိုရရကိုယ့်ရဲ့အဖိုးတို့ဖွားတို့ဆရာတို့တမားတို့ဆိုရပေါ့နော်ခုသေးပြီဆိုတဲ့အချက်တော့အလောင်းပဲရှိတော့အလောင်းဆိုတာကတကယ်တော့ဟောတယ်မဟုတ်ဘူးလို့ပြောဆိုတော့တာအရှိမဟုတ်တော့ဘူးလူမဟုတ်တော့ဘူးလူရဲ့ကြံခဲ့တဲ့အစိပ်ပိုင်းကြီးပဲဖြစ်တော့တယ်လောင်းကောင်ကတာပေါ့နော်အဲလိုဆိုတဲ့ခါကျအဲ့ဒါကိုပဲဒါသွားပြီးတော့သုံးပြတော့တာပေါ့နော်အဲ့လိုသုံးပြတော့တဲ့ခါကျတော့လူတွေကတခါလဲအာဟုတ်တယ်ဒီလိုပဲဒီလိုသမတာချတိကတော့တင်းပြလိုက်တာကောင်းမွန်လိုက်တာတဲ့ဘယ်သူမှချပေးပြပါမရှိတဲ့ခါကျတော့ဒီလိုလိုပဲပေါ့နော်အဲဒီလိုလိုပဲချကြတာပဲလို့သူပြောပါပေါ့နော်အဲတို့တည်းကနေတဲ့လူတွေတချို့ရှိပါတယ်အဲ့အဲ့ဒီတဲ့လူတွေဆိုလို့ချင်လည်းပဲခစ်ကလည်းပဲပိုခစ်ခစ်လို့ဆိုတဲ့ခါကျတော့နည်းနည်းပို့ဆိုးတာပေါ့ပြစ်ထားခဲ့ရတာတော့ကောင်းကြည့်ဘူးမီးချို့တဲ့ဟာလည်းမချို့နိုင်သေးတဲ့ခါကျတော့အဲ့လိုမျိုးတွေတောင်ရှိတယ်လို့ပြောကြပါဆိုတော့ဘလိုပဲလူတွေဟာဒါအလုတ်ကလည်းကိုကိုယ်တိုင်လည်းမလုတတ်ဘူးကိုတယောက်ထက်တင်လည်းလုံးလောက်လည်းမဖြစ်ဘူးလို့ဆိုတော့ကို့အဖော်တွေရှိတယ်လို့ဖြစ်တော့ကို့ပိဋကရှိတယ်ဆိုရင်ကတော့ကို့စုဝေးရရှိနေပြီဆိုတော့ကို့အားရှိအားရှိတာဆိုတော့အားရှိတာဆိုတော့လုံးစရာရှိတာလုံးတတ်ပါဘောလုံးနိုင်ပါဘောလို့သူပြောကြတော့เนาะကဲအဲ့ဒါကတော့ပြစရာကလေးတွေမှာပဲလို့ပြောရပါဘောအဲ့လိုဟိုနေသူတို့လုံးတာတွေရတာပဲအစင်ပြေလိုက်တာတယောက်နဲ့တယောက်ကတော့ပြင်ညှို့လိုက်တာဟောအဲ့လိုတွေဖြစ်လာပြီဆိုရင်တော့သူတို့လုံးတဲ့အတွက်ကတော့သူတို့မိသားစုကိုလည်းကျင်းချနေသူတို့မိသားစုတွေကိုညင်းချနာတယ်မကပဲနဲ့အဲလောကကြီးအထီတောင်မှာမိသားစုတွေပဲစုနေတဲ့လောကပဲဒီလောကကြီးတောင်ညင်းချနေဆိုဒီတိုင်းပြည်ကြီးလည်းပဲဘလို့ဘတယောက်နဲ့တယောက်ကလည်းခါလည်းမဟုတ်ကဟုတ်ကတွေမလို့ဘူးလို့သူပြောပါအခုကျွတ်တို့နိုင်ငံပါလေဟုတ်ကဟုတ်ကကတော့လုံးလိုက်တာမှဖြစ်ချင်ရတော့ဗျာအဲ့ဒါလည်းပဲဒီဘက်ခေတ်ကလူတွေအာတစ်ကောက်စီကလူတွေကဆိုးလို့လို့တော့ကလေးမပြောနဲ့ဟုတ်ဘူးနော်သူတို့ဆိုးတာလည်းမဟုတ်ဘူးသူတို့ခေရောက်လာလို့ဘယ်လိုလူဖြစ်သွားတာလို့ပြောကြလို့တော့ဘသူဖြစ်ဖြစ်ဒါအတိတရားမရှိဘူးတကယ်ကိုကိုယ့်ရဲ့လူအကျင့်တရားကိုသိရတဲ့အတိတရားကိုဘယ်သူမှမရှိဘူးဘာဘာသီလဘလောက်ရွတ်ပြမသိဘူးရွတ်တတ်တာပဲရှိပါပဲရှင်းပါသီလဘလောက်ပဲခါနေတဲ့ဆောက်တည်နေမသိဘူးလို့သူတို့ပြောရပါပဲဗျာတော့အဲ့လိုမသိတာဖြစ်တဲ့အတွက်ကတော့လူတွေမှားကြလာလို့ပြောကြဆိုတော့အဲ့လိုပဲသူတို့လက်စားလို့ရတဲ့ဟာဖြစ်တော့လက်မစားဘူးလို့ကိုမရှိဘူးသူမှဘသူဖြစ်ဖြစ်စားတယ်လို့ပြောကြလို့ကိုကနေအပေါ်ကြီးကနေနိုင်ထက်စီနဲ့နေရာမှာရတယ်ဆိုလေနိုင်ထက်စီနဲ့မလုပ်ဘူးလို့ဆိုရလို့လည်းမရှိဘူး
အဲ့တော့ဟာတို့လူတွေအလုံးကုန်မှားနေတာပါဟာလို့တို့လူတွေအလုံးကုန်မှားနေတာဆိုတော့ဘာလို့မှားတော့ကျောဗုဒ္ဓဘာသာလေဟာလို့ဗုဒ္ဓဘာသာဆိုရင်ဗုဒ္ဓဘုရားရဲ့အဆိုဆုံးမှာတို့တို့ရှိပါမှာမရှိပဲလို့ဗုဒ္ဓဘုရားဆိုဟောမှာမရှိရဲ့ဘာနဲ့ဗုဒ္ဓဘာသာလောက်တာလို့ဆိုတော့ဗုဒ္ဓဘာသာမဟုတ်တဲ့ဟိုရှင်ဘုရားနောက်ဘုရားတွေဘာသာနဲ့တို့လောက်နေကြတာရှင်ဘုရားနောက်ဘုရားကိုဘုရားကပြောတာမှမဟုတ်တာပဲတို့ဘုရားပြောတာမဟုတ်ဆိုဘုရားဘာပြောလို့လို့ရှင်ဘုရားနောက်ဘုရားမပြောရင်ဘာမှမပြောရတော့ဘူးလားဆိုပြောတယ်ပြောတယ်ဘာပြောလို့မဖြစ်တော့လူချင်းလူမသိမမြဖြစ်အောင်မနေနဲ့နော်အတိမပြကသူ့ဘာသာသူဖြစ်တာမဟုတ်ဘူးကိုယ့်ရဲ့မျက်နှာအနေထားမကြိုက်လို့ဖြစ်တာကိုယ့်ရဲ့အပြောဆိုမကြိုက်လို့ဖြစ်တာကိုယ့်ရဲ့အပြုမူမကြိုက်လို့ဖြစ်တာဘာဖြစ်လို့သူမကြိုက်တာကြီးကိုကိုယ်ကနေပြုတ်နေရတယ်လဲဘာဖြစ်လို့သူမကြိုက်တာကြီးကိုကိုယ်ကနေပြောနေရတယ်လဲဘာဖြစ်လို့သူမကြိုက်တဲ့မျက်နှာအနေထားချိုးတာကြီးကိုချိုးနေရတယ်လဲရှင်းပေါ့ကိုယ်ကမရှင်းတတ်လို့ပေါ့နော်ကိုယ်စကားလည်းမတတ်ဘူးမတတ်တော့မရှင်းတတ်ဘူးပေါ့နော်မရှင်းတတ်တော့ကိုပြောတာလည်းဘာကြောင့်ပြောရလဲဆိုတာကိုသူလက်ခံနိုင်တဲ့အချင်းရောက်ကိုပြောနိုင်ဘူးအဲဒီလိုပြုတ်မှုတာလဲဘာကြောင့်ဒီလိုပြုတ်မှုရလဲဆိုတော့လေ तू လက်ခံနေတဲ့အချင်းရောကိုကကိုပြုတ်မှုတာကိုရှင်းမပြထားဘူးကိုရဲ့မျက်နှာချိုးထားပုံလဲပဲဘာလို့ဒီလိုချိုးထားလဲဆိုတော့ तू လက်ခံနေတဲ့အချင်းရောကိုကနေရှင်းမပြနိုင်ဘူးရှင်းမပြထားဘူးဘာလို့ဆိုကိုရဲ့အရင်ထိတိနေတာမဟုတ်ပဲကိုမျက်နှာကိုချိုးတတ်တယ်လို့ချိုးထားတာပဲကိုပြာကိုပြောတတ်တယ်လို့ပြောတာပဲကိုပြုတ်မှုကလည်းကိုပြုတ်မှုတဲ့အလေထားရှိတယ်လို့ကိုပြုတ်မှုတာပဲလို့ဆိုတဲ့အခါကျတော့ကိုမှုနဲ့ကိုနေတာအဲဘသူမှအကျင့်နဲ့နေတာမဟုတ်ဘူးလို့ကိုပြောရမှာဗျာအဲ့တော့ဘုရားအဖြစ်ဘာပြောလို့ဆိုတော့ဟင်းမင်းတို့ဟောဒီအပြောပြုအနေဆိုတဲ့အရာတွေဟာတကယ်တော့ကိုတစ်ဖက်သူမခံနိုင်အောင်ခံနိုင်တဲ့အနေထားနေပြီးတော့လွတ်အောင်ကိုကနေပြီးတော့ရောက်သွားပြီလို့ဆိုရင်တော့အဲ့ဒါလုံယူတာကံပဲဗျာအဲ့ဒါအမှုပဲပေါ့ကံပဲအဲ့ဒီအမှုကံပြုတ်ပြီလို့ဆိုရင်တော့ဒီအမှုကံကဘာဖြစ်လဲဆိုအမှုကံဆိုတာကပြောမစင်တော့ဟိုတနေ့ဖြစ်ရုပ်တွေဖြစ်ပါပြီဗျအပြောရဲ့အပြုရဲ့အနေရဲ့အပြောကလည်းရုပ်ပဲအပြုကလည်းရုပ်ပဲအနေဖြစ်တဲ့မျက်နှာအနေထားကိုလည်းဟာမှချိုးထားတာလည်းရုပ်တွေပဲဗျပြောပြုအနေတွေကိုရုပ်တွေဖြစ်လာပြီဆိုတဲ့အခါကျဒီရုပ်တွေကဘာလို့ဖြစ်လာဒီအပြောမျိုးဘာလို့ပြောတာဒီအပြုမူမျိုးဘာလို့ပြုမူတာဒီအနေထားမျိုးဖြစ်တဲ့ရုပ်တွေကဘာလို့ဒီအနေထားမျိုးဖြစ်တဲ့ရုပ်တွေဖြစ်လာလို့ဆိုတော့စိတ်တရားမျိုးဖြစ်လာကိလေသာစိတ်တွေပေါ့ဗျာဒီကိလေသာစိတ်တွေကဘာလို့ဖြစ်တာလဲ။အော်သူကနေပြီးတော့အရင်တော့အပြောပြုအနေနဲ့လွန်ထားတဲ့ဟာတွေကလွန်ပြီးသွားပြီလို့ဆိုလို့ရှိရင်လွန်တာကျွတ်ကိုရည်ရည်လွန်လာ။ကျွတ်ကိုရဲ့အစအနာတွေကလွန်လာဆိုတော့ကျွတ်ကိုကဘာလွန်တာလို့လို့မှန်တာလို့လို့ကိုလှုပ်သည်မဟာတွေကတော့လှုပ်သည်မတိုင်းချက်ဝဲဝင်ရတယ်။ခေါင်းထဲမှာကျွတ်တို့လောက်တာကိုဝေရတယ်ကျွတ်တို့မော်တော်ကားမပေါင်းတာဘူးမော်တော်ကားမောင်းလေးလေ့ကျင့်တာမော်တော်ကားမောင်းတဲ့ဆော်ဝဲကျွတ်တို့ခေါင်းထဲဝင်သွားမယ်ဆိုင်ကယ်မစီးတတ်ဘူးဆိုင်ကယ်စီးကိုလေ့ကျင့်လိုက်ဟောကျွတ်တို့ဆိုင်ကယ်စီးတတ်တာခေါင်းထဲဝင်ဆော်ဝဲဖြစ်နေဝင်သွားမယ်မပြောက်ဘူးအဲကျွတ်တို့လက်သမားမလှုပ်တတ်ဘူးလက်သမားတွေကလှုပ်နေလူကနေလက်တွေလှုပ်နေရင်လက်သမားလှုပ်တတ်တယ်လို့ဆိုဆော်ဝဲခေါင်းထဲဝင်သွားပြီပြန်လဲဒီတိုင်းပဲဗျာအဲဝယ်စားလဲဒီတိုင်းပဲဗျာကုတ်တယ်လဲဒီတိုင်းပဲဗျာနိုင်ငံရေးသမားလဲဒီတိုင်းပဲဗျာကိုလှုပ်တဲ့ဟာတွေကရုပ်တွေဆိုတဲ့ခါကျတော့အဲ့ရုပ်တွေအားတစ်ခါတည်းပုံတော့ထဲဝင်တာပဲဗျာဆော်ဝဲမကြံတာလို့ပါရှိဘူးအဲမဟုတ်တဲ့အဲ့လိုဖြစ်နေဆော်ဝဲဝင်ပြီဆိုရင်တော့ကောင်းတာတွေဟုတ်တာတွေဆော်ဝဲဝင်တာတော့ကိစ္စမရှိဘူးတစ်ဖက်သူနဲ့တိုက်ခိုက်ပြီးအဲ့တိုက်ခိုက်တာကိုဆော်ဝဲဝင်ပြီလို့ဆိုရင်တော့ဒါကံဆော်ဝဲဝင်တာအဲ့ကံဆော်ဝဲဝင်ပြီလို့ဆိုရင်အဲ့ဆော်ဝဲကကျွတ်တို့ကောင်းထဲမှာရှိတာအမြဲရှိနေတာကျွတ်တို့အဲ့နေလဲတော်ရှိနေတာပဲအိမ်မက်တွေတော့မချင်မက်နေတယ်သူကနေပြီးတော့အဲ့လိုရှိနေတဲ့ခါကျအဲ့ဒါကဘယ်လိုဖြစ်နေလဲအဲ့ဒါကျွတ်တို့ဖြစ်တယ်ဟုတ်ဗျာအဲ့ဆော်ဝဲကကျွတ်တို့ဖြစ်နေလက်သမားဆော်ဝဲလုပ်လိုက်ရင်လက်သမားဖြစ်တာလက်အဒီလိုလက်သမားဆရာကြီးကားမောင်းနေဆိုရင်ကားမောင်းနေဆရာကြီးဖြစ်နေပြီလို့သူပြောကြသလိုပေါ့နော်အဲ့လိုပဲဒါ तू ကသူလှုပ်တတ်တဲ့ဟာကိုလှုပ်နေတာကိုသူ့ဒါအဲ့ဒီပုံကိုကြီးလို့သိတာဆိုတော့လူတယောက်တယောက်မတူဘူးအဲ့ဒါလေမတူတဲ့အခါကျတော့ဘာဖြစ်လို့ဆိုတော့ तू လှုပ်တဲ့ဟာနဲ့ကိုလှုပ်တဲ့ဟာနဲ့သွားဆိုင်ပြီဆိုလို့ရှိရင်အဲသူ့ဟာကိုကိုမကြိုက်ဘူးကိုဟာကိုလည်း तू ကမကြိုက်ဘူး
ဘာလို့လူကတခြားစီဖြစ်နေပြီဆိုတော့ software ကတခြားစီဖြစ်နေတဲ့အခါကျတော့မကြိုက်ကြတာအဲ့ဒါလို့မကြိုက်ဘူးလို့ဆိုပါတော့ဒီသူတွေကတော့ဖြစ်တယောက်နဲ့တယောက်ကတော့ဂတိကဖဲတွေကတော့ဖြစ်လာကြပါပဲဂတိကဖဲတွေဖြစ်လာပြီဆိုတော့တယောက်နဲ့တယောက်ကတော့ဒါမတက်မြတ်နိုင်တော့ဘူးအဲ့ဒီလူတွေကိုကျွတ်တို့ဖျားနေပြီးတော့ပြောတော့တာအဲ့ဒီလိုမျိုးလို့ကံနေအကြောင်းဖြစ်တဲ့ဝိဘက် software တွေကြောင့်အဲ့ဒီ software ရှိတဲ့သူကအာယုတစ်ခုကိုတွေ့ပြီဆိုရင်အဲ့ဒီအာယုကသူ့ရဲ့ဒီ software သွင်းတော့ကအရှင်းတတာမျိုးနဲ့နည်းနည်းတူပြီလို့ဆိုရင်ဟောတော်လဲကိလေသာတွေထလာစိတ်ဓာတ်တွေထလာတယ်ဗောဗျာကိလေသာဆိုတာတိကျကြီးမဟုတ်ပါဘူးဗျာထကြွတဲ့စိတ်ဓာတ်ကိုကိလေသာခေါ်တာပါပဲကံဆိုတာလည်းတိကျကြီးမဟုတ်ပါဘူးကိုယ်နဲ့နှုတ်တဲ့ဉာဏ်အနေထားနဲ့ဒါပြောင်းသွားတာဟုတ်လားကံကိုပြောတာပါဘုရားဒါပြင်ပြောင်းသွားတာတိုင်းကံလားလို့ဆိုပြောင်းသွားတာတိုင်းတော့ကံမဟုတ်ဘူးအဲတစ်ဖက်သူ့ကိုထိခိုက်စေတဲ့ဟာမျိုးဖြစ်အောင်ပြောင်းတာကိုပဲကံပြောတာပါဟောအဲ့လိုကံပြောအဲ့ဒီကံကြောင့်ဝေထားတဲ့ software ကြတော့ဘာလို့ပြောရလဲဆိုဝိဘက်လို့ပြောရပြီတခြားတခြားအာကားပေါင်းလို့ဗယံလုံးလို့ကုံတွယ်လို့လင်းဆိုင်လို့အဲ့ဒါတွေဝေထားတဲ့ software ကတော့ဒါကိဆိုတဲ့ဒီကမဟုတ်ပါဘူးလို့သူပြောတယ်။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သူကကံမမမြောက်တာဟုတ်ဗျ။ကံမြောက်တဲ့ဟာရဲ့ software ကိုဒါလဲဝိဘက်လို့ပြောတာပါ။အဲ့ဒီဝိဘက်ရှိတဲ့သူကိုအာယုကနေတွေ့ပြီဆိုရင်ဟောသူကကိလေသာတွေထားတယ်ဟုတ်ဗျ။အဲ့ဒီကိလေသာတွေထားတဲ့အခါကျတော့သူကတခါလဲသူကထပြီးမဆဲပဲမနေနိုင်ဘူးမရိုက်ဖဲမနေနိုင်ဘူးဟောဖြစ်ကုန်ပါဗျာ။အဖြစ်ကုန်တော့ခါကျကံကြောင့်မလို့ဝိဘက်ဖြစ်တယ်ဝိဘက်ကြောင့်ကိလေသာဖြစ်တယ်ကိလေသာကြောင့်မလို့ဒီကံဖြစ်တယ်လို့ဆိုတာဒီသုံးခုလဲတာကိုဖះနေပြီးတော့သူတပါးတည်းသိရတာသူတပါးတည်းသိရတာဒီပြောသူ့အသိရနေပြီးတော့ကျွတ်တို့ဘုဒ္ဓဘာသာတွေကိုတော့ဖော်ပြတယ်အဲ့ဒါတွေကဒုက္ခတွေဖြစ်တယ်ဟာပေါ့အလို့လျောက်ဒုက္ခတွေရောက်ပြီးနေတာမဟုတ်ဘူးတကယ်ကတော့ခုနကပြောခဲ့တဲ့အဲကိုယ်ရဲ့ခေါင်းထဲရှိတဲ့ဟာနဲ့အာယုံနဲ့တွေ့ပြီးစိတ်ဓာတ်တွေထတဲ့အခါမှာအဲ့ဒါကိုမလုပ်ဖဲမနေနိုင်တာကအဲကံနေဖြစ်တဲ့အတွက်အဲ့ဒီကံနေဖြစ်ပြီးဆိုရင်ဟိုထွက်သူနဲ့ကိုယ်နဲ့အတိုက်ပြီးပြီလို့ဆိုရင်အတိုက်ပြီးပြီဆိုရင်တယောက်နဲ့တယောက်ပฏิပက္ခဖြစ်ပြီဆိုတော့ဒုက္ခရောက်တော့တာဗျဒုက္ခဆိုတာတခြားကြီးမဟုတ်ဘူးအဲ့ဒါပဲအဲ့လိုဒုက္ခရောက်တာကိုသိရတဲ့အခါကျတော့ဟောဒါဒုက္ခဒါပဲဟာအဲ့လိုဒုက္ခမဖြစ်အောင်ဆိုရင်အဲ့ဒီကံနေကိုတို့ကနေပြီးတော့ဖျားပါပဲလို့ဆိုပြီးတော့ဒါကိုတို့ကနေပြီးတော့ဖျားအရိယတရားဆိုပြီးတော့မကအရိယတရားဆိုပြီးတော့ပြောတယ်ဗျာအဲ့မကအရိယတရားဆိုပြီးတော့ပြောတယ်ကြာအော်မကအရိယတရားလို့တော့ဟုတ်ခုနကတော့ကံတရားမလို့တော့ကံနေရောမလို့တော့ဒါကလူချင်းလူဘယ်လိုမှတယောက်နဲ့တယောက်ဟာတခါလေမလို့လားဇာတ်တို့ပฏิပက္ခဖြစ်ဇာတ်တို့မလို့အောင်ဘယ်လိုမှမလို့အောင်ဘလောက်ပဲစိတ်ဓာတ်တွေဖြစ်နေနေဟောတာငါမလုပ်ရဘူးလို့ဆိုတာမျိုးကိုသိပြီးတာလားမလုပ်ကြရဘူးကြာနော်အဲ့ဒါလို့မလုပ်ကြရတဲ့ခါကျအဲ့ဒါလို့မလုပ်တော့ဟောအဲ့လိုမျိုးလိုလဲပတ်တဲ့တန်တရားကမရှိဘူးအဲ့တန်တရားမရှိတော့ဆိုရင်ဒုက္ခဖြစ်တော့ငြိမ်းတော့တယောက်တင်တယောက်ကတော့ဘလိုမှကိုမသိမြတ်တာဆိုတာကိုမရှိတော့ဘူးညာအဲ့လိုမသိမြတ်တာဖြစ်တော့ကိုနဲ့ထိစပ်တဲ့သူလေးတွေနဲ့တည်းမသိမြတ်တာမဟုတ်မထိစပ်တဲ့လူတွေနဲ့လည်းထိစပ်ကြည့်ဘယ်တော့မှဒါပฏิပက္ခတော့မဖြစ်ဘူးအဲ့လိုငိမ့်တာကိုသိရတဲ့အခါကျတော့ဟာတလောကလုံးကဒါကြီးကိုငိမ့်ရပါလို့အဲ့လိုကိုနဲ့ထိစပ်လူတွေဘသူပြည့်ကိုနဲ့ထိစပ်သူမရှိရလို့မရှိဘူးကိုနဲ့ထိစပ်သူမဟုတ်တဲ့လူတွေကလည်းပဲသူများတွေကလည်းသူများနဲ့ထိစပ်သူများတယောက်တစ်ယောက်ကလည်းလူဟာဘသူနဲ့မှမထိစပ်ဖဲနဲ့သူတယောက်တည်းဖြစ်တဲ့လူတွေလို့မရှိဘူးအဲ့လိုဆိုတဲ့အခါကျထိစပ်နေထိစပ်တာတွေကိုတယောက်နဲ့တယောက်ဟာလွန်ကျူးတဲ့အဖြစ်စီကိုမရောက်အောင်ပဲဆိုလို့ရှိရင်ဒါလေးထိန်းတာဘာခက်လို့လဲဘာခက်လို့လဲဆိုဘယ်သူမှထိန်းနိုင်ဘူးဘယ်သူမှမထိန်းနိုင်တာဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဒါဘာဘက်ကိုအတိမတ်ကိုမပြုတ်လို့အဲ့ဒုက္ခကိုအတိမတ်ကိုမပြုတ်လို့ဗျာအဲ့ဒုက္ခလည်းဖြစ်လာလိမ့်မယ်လို့လည်းပဲမဖြစ်ခင်ကဆိုတိတောင်မသိဘူးအတိတာဖြစ်တဲ့အတွက်ဘလေးငါလှုပ်တာအမှန်လှုပ်တာပဲငါအမှန်လှုပ်နေမှတော့ငါအမှန်ငါလှုပ်မှာပေါ့အဲ့သူငါမှန်လို့တာပါမခံနိုင်လေသူကသူနေပေါ့နဲ့ဟောအဲ့သူတွေကလည်းအဲ့ဖြစ်တယ်ဗျာနော်ဘလို့ကိုဟာမှန်းနေနေတပတ်သူမခံနိုင်တဲ့ဟာအလုတ်ကိုမလို့ရဘူးအလုတ်ကိုမလို့ရဘူးလို့ဆိုတဲ့ဟာကိုကိုကနေပြီးတော့သိရလို့ကတော့ဘယ်လို့တော့ပါတော့မလို့တော့ဘူးဆိုရင်တော့တပတ်သူနဲ့ကိုယ်နဲ့ပฏิပက္ခမဖြစ်ဘူးပฏิပက္ခမဖြစ်ရင်ဒုက္ခမဖြစ်ဘူးဟောအဲ့လိုဖြစ်တာဟာဗျာဒါအဲ့လိုဆိုတော့ကျုပ်တို့ဘုရားကဒါလေးကိုပြောသွားဒါလေးတကယ်ကြည်ကျင်းလေးနဲ့ရှင်းရှင်းလေးတကယ်ရှိနေတဲ့ဟာတွေပါပဲ
မရှိတဲ့အတလုံးမပါဘူးသူကဘာမှရှင်းဘွားတွေလို့နောက်ဘွားတွေလို့ဆိုတော့ဒီလည်းမသိရတဲ့ဟာဟောဘုရားသခင်နေလို့ဘာတွေလို့ဆိုတာရှိဒီလည်းမသိရတာမပါဘူးအဲ့လိုမပါတာဖြစ်တဲ့အတွက်ကတော့တကယ်အရှိတွေပဲအဲကျုပ်တို့ခုဗုဒ္ဓရဲ့ပိဋကတ်ဘာတွေကသိကြမှာပါဒီအရှိတွေကိုသိတာဟုတ်လင်းတဲ့လင်းထင်းတဲ့ထင်းပြောင်းတယောက်တယောက်ကလည်းအเจ้าတင်းတယ်တင်းတော့ဒါပေါ်ကြမယ်တွင်ကြမယ်ဆွေးနွေးကြမယ်ပေါ့ဟုတ်တော့လားနော်သူဆိုရင်တော့လေတနေ့မဟုတ်တနေ့ဆိုအကုန်လုံးတယောက်တယောက်ကနေကူးဆက်ပြီးမသိဘူးရှိပါမလားဗျာမရှိပါဘူးဩဒီလူတွေကသိပြီဆိုရင်တခြားလူတွေရောတခြားမသိပဲနေနိုင်ပါမလားဗျာနေနေအားမကြပဲနေနိုင်ပါမလားဗျာနေနိုင်ပါအဲ့ဒါလို့အားမကြပဲမနေနိုင်ဘူးဆိုရင်လောကကြီးဘယ်လိုလုပ်ပြီးတော့တခါတည်းမငြိမချမ်းဖြစ်တော့ပါလေလို့ဘယ်လိုပြောရမှာเนาะကဲစစ်ဖြစ်လို့ရအောင်မလားဗျာရပါဘူးစစ်ဖြစ်လို့ကိုမရတော့ဘူးဗျာเนาะစစ်ဖြစ်လို့မရရင်ဘယ်လိုမှမငြိမချမ်းတာမရှိဘူးဗျာเนาะသူတို့ပြောထားတယ်ဟာစစ်ကတော့ဖြစ်တာကလို့ကြာလေးဆိုးလေးဆိုးဆိုးလာတာလို့ရှေးခါဆိုတော့အဲဓာလေးလှန်လေးနဲ့ဒါတွေပေါ့အဲဒူလေးလေးလောက်ရှိပါလို့တိုက်ကြတယ်ဆိုတော့တယောက်နဲ့တယောက်လေးနဲ့ပြစ်ကြမယ်ဓာနဲ့ထိုးကြမယ်ဓာနဲ့ခုတ်ကြမယ်နောက်ကြတဲ့ခါကျတော့ရန်ကိုဖော်နိုင်လာတဲ့ခါကျတဏှတ်တွေနဲ့ပြစ်ကြတာလို့မြောက်တွေနဲ့ပြစ်ကြတာလို့အဲနောက်ကြတဲ့ခါကျတော့ဘုံတွေကျဲကြတာလို့အဲဒီနောက်ကြတော့တတိယကဘာစစ်လို့ဆိုတာကြရင်တော့တတိယကဘာစစ်ဖြစ်ရင်ကဘာပြက်ပြီဘယ်လိုကဘာပြက်မှာလို့ဆိုတော့အနှုံးမြုံချမှာကိုယ်ချပါတော့သူ့လည်းချပါပဲလို့အနှုံးမြုံချပြီလို့ဆိုလို့ရှိရင်ကျွတ်တို့လူတွေသေးကုန်တာတည်းမကပဲနဲ့တတ္တဝါတွေလည်းဒီကုန်ပါအကောင်မလောင်နေလည်းမရှိတော့ဖြစ်ပါတတ္တဝါတွေအကောင်မလောင်နေဒီကုန်တာပေါ့တိပိနေလည်းဒီကုန်ပါအဲတိပိနေလည်းမရှိဘူးတတ္တဝါတွေလည်းမရှိတော့ဘူးလူတူတွေလည်းမရှိတော့ဘူးလို့ဆိုလို့ရတယ်ဒီကဘာကြီးကကဲတာပြက်ပြီလို့ပြောမှာမဟုတ်လားဗျာတကယ်တမ်းကတော့ဟောဒီတိုင်းသာဆက်ပြီးပြစ်ထားကြည့်ဒီစစ်တွေပေါ့ဗျာဒီစစ်တွေအော်သူကသူတိုက်တာပဲဒိုင်တဲ့ဒုံနိုင်လေးမရှုံးနေလူရှုံးလို့မပါနဲ့အဲ့လိုလေးနဲ့မပြီးနဲ့လို့သူပြောကြဆိုတော့လူသမိုင်းကြီးနဲ့ကြီးလိုက်တဲ့ခါကျဟာတရားနေပြီးရှေ့တက်လာတာဟာအစတော့တို့ကဓာလေးနဲ့ဒုက္ခလေးနဲ့တိုက်တာဟိုကျွတ်တို့တရုတ်ဇာကကြီးတဲ့ခါမှာတရုတ်ဇာကတော့မတိုက်ပွဲတယ်ဆိုလို့ရှိရင်လက်နန်းတော်ရှိကိုခုတိုက်လာတဲ့လူတွေကတခါလဲတိုက်ကြတရားကခုကနေလို့လည်းခုကညာဒီကွင်းလေးသေးလေးအတွင်းထဲမှာပြီးသွားတဲ့အခါကျတော့အလူတေကောင်နဲ့ကိုအတုံးရုပ်ဖြစ်ချင်ခဲ့တာကိုကျွတ်တို့တွေ့ရတယ်ပေါ့ဗျာရုပ်ရှင်ထဲမှာဟုတ်ပါနော်ဟောဒါဆိုဓာတ်နဲ့ခုတ်တာလောက်ရှိတာနော်ဒုံနေရိုက်တာဓာတ်နဲ့ခုတ်တာလောက်ပဲရှိတာအဲ့တော့အဲ့လောက်သေးတယ်အဲ့လောက်သေးတာတော့ကျွတ်တို့ဆိုရင်တော့စိတ်ပြည့်စရာကြီးတော့ဖြစ်တာပေါ့နော်ဖြစ်ပြီလို့ဟောအခုကျတော့တဏှတိနဲ့ပြည့်တာဆိုတဲ့အခါကျပိုးစိတ်ပြည့်စရာမကောင်းလားဗျာနော်ဟောအခုကျတော့ဘုံနေနဲ့ချပြီဆိုတဲ့အခါကျပိုးပြီးစိတ်ပြည့်စရာမကောင်းလားဗျာနော်ပိုးပြည့်စိတ်သားမြေတော်မြင်ရတာမဟုတ်ဘူးသူပြည့်လိုက်တဲ့ကြည်တိုင်းညကြလာပြီးတော့ဒီခါလဲဟောကိုယ်ကြီးမောကြလာတယ်ဆိုကိုယ်ကြီးကလူတွေအကုန်လုံးဒီခါလဲပြတ်ကြစီးကြဖြစ်တာပဲမဟုတ်လားအခုအဲ့လောက်ပဲရှိသေးတယ်ဆိုရင်တော့နောက်ထပ်တကယ်စီကြီးဖြစ်လာပြီဆိုရင်တော့အနုမြုပ်ဟုတ်စီကိုရောက်ပါဗျာနော်အနုမြုပ်ဟုတ်စီရောက်ပြီဆိုရင်အကုန်သေးကဘာကြီးမပြတ်ပြီဘူးလားဗျာပြတ်ပါဗျာအေးကဘာကြီးပြတ်တာဘယ်သူပြင်နိုင်တယ်လဲလို့ပြင်းတဲ့စနစ်ပြင်းတဲ့လမ်းကိုသွားဖို့ရာပြင်သာဒီကိုရောက်အောင်သွားနိုင်တဲ့လမ်းရယ်လို့ခင်ဗျားတို့ဘယ်မှာရှိတယ်လဲလို့မေးဘယ်မှာရှိဘူးရနော်ပြောမစွနော်ဟောဒီလူချင်းလူဆက်ဆံရေးမှာပဲပြင်းမှာဆိုတာသိတယ်မဟုတ်လားဗျာအဲအဲ့ဒါကိုပဲကျွတ်တို့ဖះဟောတာဒါကျွတ်တို့ဖះဟောတဲ့ဟာလေးပဲကျွတ်တို့သိတာနော်ကျေးဇူးပါဗျာဒီပြင်းကျွတ်တို့ဖះမဟောတဲ့ဟာတွေကဟုတ်အဲ့ဒီတရားလိုက်တဲ့တွေ့သိကြလို့လားဗျာသိပါဘူးဗျာအဲ့တော့ဟောဒီကမ္ဘာငြိမ်းချမ်းရေးရဖို့ရာအတွက်လို့တို့ကိုကျုပ်တို့တင်ရမယ်ဗျာဟုတ်လားတင်ပါဗျာကိုယ့်ရဲ့ဂုံတိတ်ခါဖြစ်နေဟာတို့ငြိမ်းချမ်းရေးကိုတကယ်တော့တိတိထင်ထင်ကြီးတဲ့ကိုမြင်ပြီးလုပ်နေတာငြိမ်းချမ်းအောင်ကမင်းဘာလုပ်လို့လဲမင်းလဲလုပ်တာပဲလဲလုပ်စားနေတာပဲမင်းဈေးရောက်တာလဲမင်းဈေးရောက်စားနေတာပဲမင်းဘာတိလို့လဲလို့ဆိုတည်ရဲ့ဟုတ်တယ်မလားနော်တည်ပါဗျာတည်လို့ဘောလို့ဈေးအောင်စားရင်လည်းအလုပ်လုပ်ရတယ်လဲလုပ်စားရင်လည်းလုပ်လို့လို့ရတယ်ဟုတ်နော်ကုန်သွယ်စားရင်လည်းဘာလုပ်နေရဖြစ်လုပ်လို့ရတယ်ဗျာဘယ်လိုလုပ်ရင်လည်းလုပ်လို့ရတယ်ဆက်သမားလုပ်ရင်လည်းလုပ်လို့ရတယ်ဟုတ်ပါနော်အဲ့လိုဆိုတဲ့အခါကျတော့အဲဒီဗုဒ္ဓရဲ့ဒီအရိယတစ္ဆာတရားဆိုတာဟောတော့ဖြစ်ဒါတို့တိလို့ကလည်းမရှိတော့ဘူး
တို့ပဲအခုကတဇိုးတစီလေးဒဇတနာလေးတည်တယ်ဆိုရင်တို့တယောက်တည်းကဒဇတနာလေးတည်တယ်ဆိုရင်တို့သေးထီတောင်လဲသိလဲမြင့်မြင့်မြောက်မြောက်ကြီးလဲရှိမှာမဟုတ်ဘူးပေါ့နော်တို့ကဘာလို့ကိုစားဖို့ဖို့နေဦးရအတွက်အလုပ်တယ်လဲလုပ်နေရတာဆိုတဲ့ခါကျတော့ရှိမှာမဟုတ်ဘူးလို့အဲ့လိုမဖြစ်အောင်တို့အဆုစုရမယ်ပေါ့နော်အဲအဲ့ဒီအဆုကိုအဆုဆိုတဲ့စကားကိုပိဋကလို့ဆိုတယ်လို့ပြောရတော့အဆုပိဋကဆိုတဲ့စကားနဲ့အဆုဆိုတဲ့စကားသွားတူတယ်လို့ပြောကြပါလို့အဆုဆိုရင်အဆုရှိတဲ့သူတွေကိုမတိုက်ခိုက်နိုင်ဘူးတော့အဲအဲ့လိုမျိုးလို့ပေါ့တောထဲမှာတိပ္ပိတွေပေါက်နေတယ်တိပ္ပိတွေကိုလေတိုက်ပြီးလေချမ်းကြီးတွေတိုက်ပြီးဆိုရင်တိပ္ပိတွေလဲသွားမှာပေါ့တော့ခုတော့ဟိုတိပ္ပိကဒီတိပ္ပိကိုလဲမသွားအောင်လေကာပေးထားဒီတိပ္ပံလည်းဟိုတိပ္ပံကိုလဲမတော့လေကာပေးထားတယ်ဆိုတော့တော်ရတိပ္ပံတွေလဲမကုန်ဘူးဗျဟုတ်ပါတော့လဲမကုန်တာဘာဖြစ်လို့ဆိုတော့တပင်ကတပင်ကိုအားပြုပြီးနေကြတာလို့တော့အဲ့လိုမဟုတ်တဲ့တပင်တည်းသာသူရှိတာကြီးကြီးကြီးပေါက်ကြမှာလားဗျဒီတည်းလည်းဟုတ်ဆိုလဲသွားမှာပေါ့တော့အဲ့လိုရှိပါလေဗျတော့အဲ့လိုပဲအစုရဲ့ပိဋကရဲ့တာကြားအားပဲဗျတော့အဲ့ကြောင့်မို့လို့ကျုပ်ကတပြီးတော့အေးဒါကိုဗုဒ္ဓပိဋကလို့လုံးအောင်လို့ဆိုပြီးတော့ကျုပ်ကတပြီးတော့ဘုရားဆိုတာအရိယတစ္ဆာ၄ပါးတည်သူရဲ့ပြောဆိုတဲ့အရိယတစ္ဆာ၄ချက်ကိုဘုရားပြောတော့ပါပဲဟုတ်ပါတော့အဲဒီဘုရားပိဋကဒီအရိယတစ္ဆာတည်သူတို့ရဲ့အစုကိုခရီးတော်ကဒါမဖွဲ့နိုင်ဘူးလို့တော့ဘယ်ဖြစ်ရပါတော့ပေါ့တော့ဘယ်လိုမှကိုယ်စိတ်မပါဘူးဒီထက်မဖွဲ့ကြမှာဘူးလို့ဆိုတဲ့လူလည်းနေပေါ့ဒါတော့ဟုတ်တော့လားကိုယ့်ကိုနေပေါ့ဟုတ်တော့လားတော့အဲကိုယ့်ကိုနေတဲ့လူလည်းနေဟုတ်တော့လားတော့ဒါတော့ပါကူပါစေတဲ့အရာပဲလို့ဆိုတာမျိုးစိတ်ဖြစ်တယ်ဆိုတော့ပါကူပါကြလို့သူပြောကြတာဆိုတော့ပါပြီလို့ဆိုရင်တော့လေတကယ်ကိုအလုပ်ဖြစ်ပါဗျာတော့နေချင်းကြချင်းအလုပ်ဖြစ်သွားပဲတော့မဟုတ်ဘူးဗျာတလကြာလို့လည်းပဲဘာမှမဖြစ်သေးဘူးမဖြစ်သေးဘူးတစ်နှစ်ကြာလည်းဘာမှမဖြစ်သေးဘူးမဖြစ်သေးဘူးဒီက10နှစ်ဟုတ်လားအနည်း30အဲ့လိုသာကြာသွားရင်ကတော့ခင်ဗျားတော့တကယ်ကိုဒါဖြစ်ထွန်းလာပါဗျာတော့ဖြစ်ထွန်းလာမှဆိုတော့ဒါတကယ်ကိုဒါစစ်တွေလည်းမဲ့ကုန်တာတွေတယောက်တစ်ယောက်ရပွဲတွေလည်းမဲ့ကုန်တာတွေဖြစ်ကုန်မှာမဟုတ်လားအဲ့လိုမျိုးလို့မဲ့ကောဒီအရိယတစ္ဆာတရားတွေကိုရနေပြီဆိုတော့ဘလောက်ပဲမရှိရှိမခိုးဘူးညာဟုတ်ပါလားဘလောက်ပဲမရှိရှိမလိမ်ဘူးညာတော့ဟောအဲ့လိုဖြစ်လာမှာမဟုတ်လားအဲ့လိုခိုးလည်းမခိုးလိမ်လည်းမလိမ်ဘူးဘလို့ဘက်တခါတဲ့အဲကိုမလုဖဲနဲ့လဲဒါဟောမစားဘူးပေါ့နော်အဲ့လိုစင်တူငတ်တယ်မှာပေါ့လို့ဟုတ်တော့လားနော်အဲ့လိုပြောကြတော့ရှိတာပေါ့တော့ကျုပ်တို့ဗမာပြည်မှာတရုတ်တွေတရုတ်ပြည်တွေကနေပြီးတော့ထွက်ပြေးလာကြပြီငါလို့ထွက်ပြေးလာတာเนาะဒီတိုင်းပြည်တွေကျတော့အလုပ်တွေကိုသူတို့ကျူးစားပြီးတော့ဖိလုပ်ကြတာပေါ့ဟိုသူတို့တိုင်းပြည်လို့တော့လည်းသူတို့ဒီရောက်တဲ့ခါကျတော့ချက်သာကြတာပေါ့เนาะချက်သာကြပြီလို့ဆိုတဲ့ခါကျအဲ့ဒီလူတွေကတော့ချက်သာသွားပြီဆိုရင်သူတို့ဟောရဲနေဗျာဒါဟောသူတို့လည်းပဲအဆောင်ကြီးတစ်ဆောင်သူတို့ဘုတ်အဆောင်ကြီးတစ်ဆောင်ဆောက်ထားတာပေါ့တော့ဘုံကြောင်းအဲဘုံကြောင်းနဲ့ကြောင်းနာမယ်ရလဲနော်ဟုတ်အဲ့မှဆွေတယ်ပိတ်ဆော်နေလေသူကစုကြတယ်ဗျာနော်တမန်ဗျာဒါကတော့ဘယ်လောက်ကြီးပြန်ပြားစားစားကြီးပေးထားတော့မဟုတ်ပါဘူးနော်နေတဲ့ဘာဘာဟိုရတရားရဒီလိုဒီမှာပေါ့နော်အဲ့ဘာလို့လို့ဆွေတော့တော်တော့ကိုဟိုကနောက်ပြေးလာတဲ့လူတွေဘယ်လိုဘက်ကိုလောက်ไก่စားတတ်တာမျိုးလည်းပဲမဖြစ်ဘူးလို့ဆိုလို့ရှိရဲ့သူတို့လည်းငတ်ကြပြကြပါပေါ့နော်တမန်အဲငတ်ကြပြကြတော့ဒီလိုဆိုလို့ရှိရင်အာမင်းတော်တော်ကိုဆင်းရဲနေတာပဲ။အော်မင်းဟောပါဘုတ်ဘုတ်ဘုတ်စီကျော်လေးကျော်လိုက်။ဘုတ်ပြည့်စက်လက်ကလေးလှုပ်စားလိုက်။ဟုတ်တော့လားနော်။တို့ဘုတ်ခောက်ဆွဲလေးလှုပ်လိုက်။အဲတော့ဘုတ်ဟင်းကားလေးလှုပ်လိုက်ပေါ့ဗျာ။ပြန်ပါဗျာ။ဟောပစ္စကလေးနည်းနည်းလေး။ဒါလေသူတို့အလကားပေးလိုက်တာဗျာ။ဒါဟုတ်လား။ပြန်ပါ။အလကားပေးလိုက်လို့ဘယ်လိုမှမဖြစ်ဘူးရှုပ်သွားတယ်ဆိုရင်လည်းပဲထပ်ပေးသေးတယ်။ဒါဒုတိယတစ်ချိန်ပေါ့နော်။ဒါအများကြီးပေးရတာလည်းမဟုတ်ဘူး။နည်းနည်းလေးကိုကြီးတွေထောက်ပတ်တယ်ဆိုတော့ဟောတကယ်ကိုပဲ तू ကလည်းပဲလောက်တာလည်းလျှော်တယ်ဟုတ်တော့လားတော့အဲဖြစ်လည်းမဖြစ်ဘူးလို့ဆိုတဲ့အခါကျတော့အဲဒါ तू တော်လို့ပြတ်တာပဲဆိုပြီးတော့တစ်ခါထပ်ပြီးတော့ပေးနှစ်ကြိမ်ပြောင်းပေးပြီးသားလို့ပါပြတ်သွားပြီဘွဲရနေမထနိုင်တော့ဘူးဆိုတော့အဲမင်းနေတော့ဆိုပြီးတော့ तू ပြစ်ထားရတာပေါ့ဗျာမင်းဖြစ်အောင်ကိုလုံနေတယ်လုံတဲ့လူမဟုတ်ဘူးပေါ့လုံလာပြီလည်းမကောင်းဘူးဝိရိယဟောပါဘာပြောရမကောင်းဘူးပေါ့ဗျာအဲ့လိုမျိုးလို့ပြောအတိညာအချင်းလည်းပဲပဲ့တယ်ပေါ့အဲ့လိုနဲ့နှစ်ကြိမ်ဆိုရင်ပြစ်ထားတယ်ကျုပ်တို့တည်းကလည်းပဲအမလီကူညီတတ်တယ်လို့သူကူညီမှာပေါ့နော်ကိုယ်လည်းပဲကူညီရလောက်တဲ့အနေထားအထိလည်းပဲအတင့်အတင့်ရှိကြတယ်ဆိုရင်နည်းနည်းဒီဘုသူ့မထီတာလည်းမဟုတ်ဘဲနဲ့ပေါ့ဗျာနော်ကိုယ်ဘေးသာမရှိလို့ရှင်တော့ဘယ်ကူညီနိုင်မှာတော့နော်အဲဘေးသာရလို့ရှိလာပြီဆိုတော့
အဒီလူကတော့ဖြစ်ဒီလိုဒီလိုဖြစ်နေတယ်ဟာလို့တယောက်ကတည်းကစာသားလေးတောင်ကြည့်လိုက်လို့အာဟုတ်လားအဲ့လိုတခြားကြည့်လိုက်ဦးပဲဘေးကြည့်လိုက်ဦးပဲမြန်းကြည့်လိုက်ဦးပဲဆိုတော့အဲလေးလာကြည့်လိုက်တဲ့အခါကျသူကိုယ်လည်းတွားပြီးတော့ဘေးနေတယ်လို့ကိုတိလာဆိုလို့ရှိတော့အဒီလူကတော့ဖြစ်ဒီလိုဆွေတော့ရနိုင်တယ်ဟာဆိုပြီးတော့အဲ့လိုတို့ဘလောက်လောက်စီဘလောက်လောက်စီတယ်သူတည်းနည်းလေးကုညီလျောက်ပေါ့တယောက်ခါကြစီပဲငါးချက်စီငါး50စီဖြစ်50စီပေါ့ဗျာတော့ဒါလို့ဆိုရင်အဲ့ဒီသူကလည်းပဲဟောသူ့အရေးတိလေးကလည်းရှိလာပါဗျာတော့ရင်းနှီးလေးရှိလာပြီတော့သူအလုံးလုံးလိုက်တကယ်ကိုစူးစမ်းပြီးလုံးလိုက်ရောသူလည်းဖြစ်သွားပြီဆိုတော့ဒီသူလည်းပဲတိုးတက်လာပါပဲဟုတ်လားဆိုလိုတာကတော့ခင်ဗျားတို့အလုံးလုံးနေတယ်ဆိုတာကိုစားဖို့ကြီးတယ်အလုံးလုံးတာမဟုတ်ဘူးကိုသားသမီးလေးတွေစောင့်ရှောက်ဖို့ကြီးတယ်လေကိုအလုံးလုံးနေတာမဟုတ်ဘူးကောဖြစ်လာမှာပေါ့တော့လောကကြီးကိုစောင့်ရှောက်ဖို့ပါကိုလုံအားတွေဟာလောကကြီးစောင့်ရှောက်တယ်ဆိုဘယ်လိုစောင့်ရှောက်မှာလို့ဆိုရင်တော့ဘယ်ကိုနှစ်နာခံပြီးတော့စောင့်ရှောက်လို့တော့ဘယ်ဖြစ်မှာတော့ပေါ့နော်ကိုနေတာလည်းအဆင်ထီတော့လည်းမစောက်ရှောက်ပါဘူးဟုတ်တော့အဲ့တော့သူ့တက်လာတကယ်လို့ကလေးလေးတယောက်ဒီနားမှာလာတယ်လဲကြသွားတယ်ဆိုလို့ချက်လဲတဲ့ကလေးကတော့ငိုးနေမှာပေါ့အဲသူ့ကိုတခါလဲအာထားထားထားဘာမှဖြစ်ဘူးဘာမှမနာပါဘူးဘာညာနေဆိုတော့ညွတ်တဲ့အားပေးလိုက်ဒီကလေးလေးထလာပါပဲပေါ့လားတော့မို့လဲထူဝေးလိုက်လဲထလာပါပဲပေါ့နော်အဲအဲ့လိုမျိုးဆိုတော့ကိုကအဲ့ဒီကလေးကိုသွားနေရောကူကြည့်ရတာဘာပြန်ကိုမရိုးရုပ်လို့လဲပေါ့နော်အကျိုးရောက်တာမဟုတ်ပြီလို့လေဒီကလေးလေးကတော့ကောက်သွားတာပဲမဟုတ်လားအဲ့ဒီလိုမျိုးလို့ပါပဲကျွတ်တို့လည်းပဲဗုဒ္ဓဘိဒ္ဓထရားလူတွေလည်းပဲတော်တော်ကိုအခြေအနေဆိုကြီးတစ်ခုတို့ကြုံသွားတယ်လို့ဆိုလို့ရှင်လည်းပဲအဲ့ဒီလိုတော့သူ့တော့စကားနဲ့ရောအဲတခါလဲစားစရာကလေးနဲ့ရောအဲ့လိုကူညီနိုင်တဲ့အဖြစ်ရှိကြပါပေါ့နော်ရှိကြရင်ကျွတ်တို့အခွင့်အရေးရပိုးပြီးတော့တောင်းတင်းပြီးတော့ခိုင်မာမလာပြီဘူးလားဗျာမှန်ပါဗျာဟောအဲ့လိုခိုင်မာလာပြီလို့ဆိုလို့ရှင်တော့တကယ်သူများတွေရတော့တော့သုံးပြီးတော့အားကြယူရပါတော့ဟုတ်ပါဗျာခုနတရုပ်ပြူအားကြယူလို့တော့မရဘူးဘာလို့လဲဆိုတော့တရုပ်တွေကတော့လူတွေဟုတ်ဗျာနော်လူတွေပဲရှိတာသဘောတရားမရှိဘူးနော်အဲလို့ဆိုတော့ကျွတ်တော့ဒါဗုဒ္ဓဘိဒ္ဓတဲ့ဝင်နေတယ်ဆိုတော့သဘောတရားမရှိရင်တော့ဝင်လို့ရပါမလားမရဘူးဘာလို့ဆိုတော့ဗုဒ္ဓလို့ဆိုတာအရိယတစ္ဆာတရားဆိုတော့အရိယတစ္ဆာတရားသိမှမသိဘူးလို့ဆိုလို့ရှိရင်ကတော့ဘယ်လိုလုပ်ပြီးတော့ဘုရားပိဋကထဲကိုသူဝင်လို့ရပါလေနော်ဘုရားပိဋကအဲ့ဘုရားပိဋကရဲ့အရင်ချက်6ယောက်ရှိတယ်ဆိုပြီးတော့သောတာပတ္တိမေရေဖိုးရေတဂရဂါမိအနာဂါမိအရဟတဆိုမေတ္တိဖိုးနေဆိုတော့အဲဘက်က4ခုဖိုးက4ခုနဲ့ပေါင်းလိုက်တော့6ခုဆိုတဲ့ခါကျတော့ဟောအဲ့ဒီထဲကအကုန်လုံးရပါမဟုတ်ဘူးတမန်ဘုရားသောတာပတ္တိမေပဲရပါတမန်မေရတယ်ဆိုရင်ဒီသူကတော့မပါတော့ဘူးဒီလိုအရောပြတကယ်ပြည့်စည်ရလူဘယ်တော့မှဖြစ်တော့သူ့ဘလောက်ပေါက်ပေါက်ဘယ်တော့မှသူကနေအမမပတ်တော့ဘူးသူများဟုတ်နော်အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီအရိယာဖြစ်တဲ့လူတိတ်စိတ်ချရတယ်ယုံကြည်ရတယ်ဗျဟုတ်တယ်မလားနော်အဲတယုတ်ပြေနောက်မှရောက်လာတယ်ဆိုတော့လူတယောက်ကတော့ဘာမှစားစရာမရှိဘူးဆိုယုံလို့ကလည်းတိတ်တော့မရသေးဘူးလို့ပြောရပါဗျနော်အဲအဲ့လိုဖြစ်တာပေါ့နော်သူတို့ကဘာမှအရင်ချင်းနဲ့ဆက်ရတာမှမဟုတ်တာဟုတ်လူမျိုးနဲ့ပဲတို့လူမျိုးအဲတို့ကနေကူညီမှဖြစ်မယ်ဆိုတာမျိုးလေးလောက်သာရှိတာဟုတ်အခုတော့အရိယဘိဒ္ဓဘုဒ္ဓဘိဒ္ဓရောက်တဲ့သူကတော့တကယ်ကိုယုံကြည်ရတဲ့သူပဲဗျာနော်သူရဲ့ဘုဒ္ဓဘိဒ္ဓရောက်တဲ့ဟာကိုမိကုန်းလေးတွေမေးကြည့်မင်းဘယ်ဟာပဲလို့တော့ဘယ်ဟာပဲလို့ပြင်လို့လဲဘယ်ဟာပဲလို့တိလို့လဲနဲ့ဆိုတာကျွတ်တော့နေပြီသူအရိယစနစ်ကိုစစ်မှာပေါ့သူကနေပြီးတော့အရိယရဲ့ဒီဟိုတည်းမှာကရုထဲမှာဝင်လိုက်တယ်ဆိုရင်ပေါ့ဗျာနော်အစစ်ကြီးလို့တကယ်ပဲသူအဖြစ်တကယ်အရိယဟိုလေဗုဒ္ဓအစစ်မှန်ဖြစ်သွားပြီလို့ဆိုလို့ရှိတော့ဗုဒ္ဓပိဋကအစစ်မှန်ဖြစ်သွားပြီဆိုရင်တော့တကယ်သူသူ့ကူညီစရာရှိမကူညီနိုင်ပဲနေပါမလားတကယ်တော့ကိုယ်ဘယ်လိုမှတပြင်နာစာပဲပေးမဲ့ထင်ရင်တော့ကူညီနိုင်ဘူးပေါ့နော်ကိုယ်ပြည့်ရမယ်ဆိုရင်တော့လည်းပြည့်ရမယ်ဟာကြီးဘယ်သူလုံးနိုင်ပါတော့ဗျာအဲ့ဒါလုတ်တဲ့လူဆိုရင်လူအပဲဖြစ်မှာပေါ့နော်အဲဒီလူတွေကလူအပါမဟုတ်တာဆိုတော့လည်းဘယ်လုတ်ပါလဲပေါ့နော်အဲ့ဆိုတော့အဲ့လိုကူညီလိုက်လို့ရှိရင်ဖြစ်ထွန်းလာမှာနော်အဲ့လိုဖြစ်ထွန်းလာတဲ့ခါကျသူလုတ်တာကအရာတွေကလည်းနှေးနေရဖြစ်ကလည်းပဲနှေးနေတယ်ဆိုလို့ရှိရင်လည်းပဲပိတ္တာကြီးလုတ်လို့ဝင်ပဲလို့ဖြစ်တာဘယ်ဟာဘယ်လိုလုတ်ပါလားဆိုတော့အကျညာလည်းမရနိုင်ဘူးလားဗျာရနိုင်တယ်ဆိုအကျညာပေးတဲ့လူရှိရင်တိုးတက်ပါဗျာလူကလည်းပဲကို့အကြံဉာဏ်ပေးတဲ့လူကတိတ်မရှိဘူးဗျာနော်တိတ်မရှိတဲ့အခါကျတော့ကို့ဟာနဲ့ကိုယ်ပဲလုံနေရတာပဲဗျာနော်တိတ်မတိဘူးလို့ဒီလိုပြောကြသဘောနော်အဲအဲ့လိုဆိုတဲ့အခါကျတော့တကယ်ဟောဒီဗုဒ္ဓဘိဒ္ဓထဲမှာဝေမိနေကြပြီလို့တကယ်ကိုအဲ့ဘိဒ္ဓကလုံးလုံးစည်းစည်းနဲ့
ยาดีเนบีรู้สึกเนาะตะแกกูโตดแต่ว่ามาบ่เปียเนาะโตดแต่เลยสร้าเค้าเนี่ยโตเตี่ยวชิ้นเล็กโตดแต่มาเลยပြောတာမဟုတ်ဘူးဟုတ်တော့တယောက်ချင်းလေးတိုးတက်ပါပဲဟုတ်လားတယောက်ချင်းလေးတိုးတက်တာလည်းမဟုတ်ဘူးကိုတမျိုးလေးတိုးတက်ပါလည်းမဟုတ်ဘူးတကဘာလုံးကလူတွေတိုးတက်ပါเนาะဟုတ်ပါဘူးဟိုအာဖရိကတိုက်ကလူမကြီးတွေလည်းတိုးတက်ပါပဲဥရောပတိုက်ကလူကြီးတွေလည်းတိုးတက်ပါပဲဟုတ်လားเนาะဘာကိရိယာမဲဖြစ်နေနေဘာမူစလင်မဲဖြစ်နေနေသူတို့ကိရိယာနေမူစလင်နေဆိုတာဟုတ်လဲဟုတ်တာမဟုတ်ပဲနဲ့ဆိုတာနောက်ဆုံးပဲဒီဟာကိုသိသွားလို့ရှိရင်တော့ဒါကိုအကဲခတ်သွားပြီဆိုရင်သူတို့ကြောက်ခိုင်းကုန်ကြပါเนาะကျောင်းခိုင်းကုန်ကြလို့သူတို့ပျောက်သွားတာကိုကျွတ်သွားတယ်ဝါသားလို့လည်းမဟုတ်ပါဘူးဘာမှမဟုတ်တဲ့ဟာကြီးကိုထုတ်ကြပြီးတော့အဖွဲစည်းကြီးနဲ့လှုပ်နေတဲ့ဟာကြီးရဲ့အာကြီးနေတဲ့ဟာကြီးကသူ့ဘာသူပြက်သွားမှာပေါ့လားလူတွေကိုအဲ့ဒါကနေပြီးတော့ဖျက်ဆီးနေတာဆိုတော့ဟောဒါကြီးကလည်းတော်တော်မကောင်းတာကြီးဆိုတော့ဒါလည်းတကယ်ကိုဖျားရဲ့နောက်ကနေပြီးတော့ဖျားသာသနာပြုနေကမျိုးကျွတ်တို့ပြုတာမဟုတ်လားဗျာနော်အဲ့တော့ပြောမယ်ဆိုရင်တော့ဗျာအဲကျိုးလေဒါတွေးပြတာတွေကိုတွေးပြတဲ့အတိုင်းသာရှောက်ပြောနေတာပါဗျာနော်ဒါခင်ဗျားတို့ကိုယ်တိုင်ကလည်းအတွေးနဲ့ပဲတွေးပြီးတော့ပဲလက်ခံကြပါလို့သူပြောရပါပါတော့ပါဗျာတကယ်တော့ကျုပ်တို့ဗုဒ္ဓဘုရားရဲ့တရားရှာခဲ့တဲ့ရွေချက်တွေရဲ့တရားရတဲ့အနေထားတွေရဲ့တရားတွေပြအောင်လုပ်တဲ့အနေထားတွေရဲ့ကြည့်လို့ရှင်တော်တော်ချီးမွမ်းစရာကောင်းတယ်ဒါပေမဲ့အခုရှိဘူးဆိုတဲ့ကြတော်တော်သိပ်ပျက်စရာကောင်းတယ်လို့ပြောကြတယ်နော်ပါဗျာဘတော်တာကိုဒီမှာလာတွေ့နေပြီလို့ဆိုတဲ့အကြာဟာဒါကိုဒီလိုလေးမိမိရွရွနဲ့ပျောက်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 ကလေးလှုပ်ထားခဲ့လို့တော့မကြိုက်ဘူးဟာလို့ဖြစ်ရတာပါဗောနော်အေးအဲ့လိုလေးကတော့မဖြစ်အောင်လှုပ်ရမှာပဲလို့ဆိုတဲ့အကြာခင်ဗျားတို့လည်းအဲ့လိုမျိုးလို့လှုပ်နိုင်ဖို့ရန်အတွက်ကျိုးလည်းဆရာသွင်းတာပါပဲဗျာနော်ကဲဆရာသွင်းတဲ့ဆိုတာတက်တက်စိတ်တွေထလာဖို့ရန်အတွက်အသွင်းတာမဟုတ်ဘူးအဲ့ဒီအမြင်မျိုးတွေပေါက်ပြီးဆိုကြလားတကယ်လှုပ်နိုင်ဖို့ရန်အတွက်အသွင်းတာပါဗျာနော်အဲ့လိုဆိုတော့ဘာကိုကြောက်ပြီးတော့မှလည်းမနေနဲ့ကျမဘာကိုမမောပြီးတော့မှဘယ်လိုကြီးနဲ့ဖြစ်မှာလဲလို့လည်းပဲထင်ပြီးတော့လည်းမနေနဲ့လို့ဒီလိုပြောရမှာပေါ့နော်မကြောက်နဲ့ကိုလှုပ်တာကတကယ်ကိုပဲအဲကို့အမိနဲ့ရာမဖြစ်မိအောင်နေတယ်ကိုသားသမီးနဲ့ရာမဖြစ်မိအောင်နေတယ်ကိုညီကိုချင်းနဲ့ရာမဖြစ်မိအောင်နေတယ်ကိုမိတ်ဆွေတွေနဲ့ရာမဖြစ်မိအောင်နေတယ်ဟုတ်တယ်မလားနော်အဲရာမဖြစ်မိအောင်နေတယ်ဆိုရင်ဒီဝိသံတရားကလဲနေသေးတယ်ဘုဒ္ဓံတရားထဲမှာလာကိုရှိနေတယ်ဆိုရာမဖြစ်မိအောင်နေလို့ရပါဗလားရပါပါဗျာရဘူးဗျာနော်အဲ့တော့ဟာရာမဖြစ်မိအောင်နေမယ်လို့စိတ်ကလေးတယ်မဟုတ်ဘဲနဲ့ရာဖြစ်တဲ့အကြောင်းအရာတွေကိုသိပြီးကြလားအဲ့ရာဖြစ်တဲ့အကြောင်းအရာတွေကိုဖယ်ရှင်းတဲ့အရိယမတ်တွေနဲ့ပွားပွားနေတာဟုတ်ဗျာနော်အရိယမတ်တွေပွားနေလို့ကောက်ရိပ်နေတယ်ဆိုကောက်ရိပ်ပြတ်ပါဗလားဈေးရောက်နေဆိုဈေးရောက်ပြတ်ပါလားမပြတ်ဘူးညာတော့ပြန်ပါဗျာအဲ့လိုဆိုဟာကို့အလုပ်လည်းမပြတ်စီဘူးဟုတ်တယ်လားနော်ပြန်ပါဗျာတကယ်တော့ကို့အသည့်ကိုလည်းပဲတခါတိုးတက်စီတယ်လို့ဆိုတော့ဟောဒါတကယ်ကိုကောင်းတဲ့အရာပဲပေါ့နော်အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်တကယ်ကိုလွယ်လွယ်လွယ်ကူတယ်ဟုတ်လားပြန်ပါတကယ်ဖြစ်လဲဖြစ်ထွန်းတယ်လို့ဆိုရင်ဟာဒါကတော့လောက်ကိုလောမှာပေါ့ဟာလို့ဆိုပြီးတော့မပြောင်းမပြောင်းပေါ့ဗျာအဲ့လိုမျိုးလို့မပြောင်းမပြောင်းလုံနိုင်ကြပါစေဆိုပြီးတော့ပဲကျိုးကနေပြီးတော့ဒါအရိယဟောအရိယတယ်လေဗုဒ္ဓရဲ့အဘိဓမ္မာအဲ့မှာကျန်တို့နေကြထိုင်ကြပါလို့သူပြောတာပေါ့နော်ခုအဲ့ဒါလည်းပဲအဲဘုံမေနဲ့နာမည်တော့ပေးပြီးသွားကြပြီနော်ပေးပြီးပါရဲ့ဗျာနဲ့နာမည်ပေးပြီးသွားပြီဆိုရင်နော်အဲကျန်နေပြီးတော့သူအဲ့ထက်မှာကရုဝေကရုတဲ့ဝေနာဝေနဲ့ဤသူပြမှာပေါ့နော်ဟုတ်တယ်ကနေပြောလိုက်ကိုလူတိုင်းလူတိုင်းသိသိပြီဆိုရင်ကိုယ့်အနေကိုဟောဝင်လိုက်ရနော်အဲဝင်လိုက်ပြီဆိုရင်တော့တကယ်ကိုတခြားအရိယာတွေရဲ့ပြောစကားတွေလည်းကိုကြားရတယ်ကိုကနေပြီးတော့အဲ့ဒီအရိယာတွေကိုပြောကျင်တဲ့စကားဆိုလည်းအကုန်လုံးကြားအောင်လည်းကိုပြောနိုင်တယ်ဟောအဲ့လိုဖြစ်သွားမှာမဟုတ်လားဗျာအဲ့လိုဖြစ်သွားရင်မအောင်မြင်မိဘူးလားဗျာအောင်မြင်ပါပါဗျာအောင်မြင်တဲ့အဆင့်အထိခင်ဗျားတို့ယူသတ်တဲ့ကြားဖို့ရအတွက်ကျိုးကတော့ဒါပြောရပါပဲဗျာနော်ပါပါဗျာအဲ့တော့အဲ့လောက်ပြောလိုက်တယ်လို့ဆိုတော့ဒါလည်းတရားပါပဲဗျာနော်ပါပါဗျာလည်းတရားပါပဲလို့ဆိုတာတင်းပြတ်တဲ့အနေအထားအထိဆောင်ရွက်ဆရာတို့ဆောင်ရွက်နိုင်ဖို့ရအတွက်ဒါပြောဆိုရတဲ့ဟာဖြစ်တဲ့အတွက်တရားလို့ပြောတော့ပါပဲအဲ့ဒါကြားရတာလည်းပဲတကယ်တရားကိုကြားရတာပါပဲအဲ့တရားကြားရဆိုတရားဆိုတာတရားဆိုတာဒရာဆိုတဲ့ဟာညလားဒရာဆိုတာဟာဒရာပဲဒရာဆိုတာအဆောင်ပဲကိုဆောင်နိုင်တဲ့အရာဆောင်လို့ရတဲ့အရာဖြစ်တဲ့အတွက်သူ့ကိုဒရာလို့ခေါ်တာပါနော်ဆောင်လို့ရတဲ့ဟာမဟုတ်ရဲ့ဘလောက်တရားစာအုပ်ကြီးကလာနေတယ်တရားမဟုတ်ဘူးဒရာမဟုတ်ဘူးပေါ့ဗျာနော်တရားဆိုတာဒရာပါပဲဒရာဆိုတာဒရာလာလာလို့ဆိုဒရာဆိုတာဟာဆောင်လို့ရတဲ့ပစ္စည်းကိုခေါ်တာเนา
ဆောင်းလို့ရတာမဟုတ်တဲ့ဟာဆိုရင်တရားကိုမဟုတ်ဘူးလို့ပြောကြတယ်ဆိုတော့เนาะအခုကျွတ်တို့တည်ရတဲ့အရာဆရာတော်အခုအတိတည်ကြရတဲ့အရာဆောင်းလို့ရတဲ့အရာလေးတွေဖြစ်တာကိုတွေ့ရလိမ့်မယ်ဗျာဆလို့ဆိုရင်တော့အဲ့ဒါတရားပါပဲလို့ပြောပြရတွေ့ရတော့ကျေဇူးလို့ဆိုရင်တော့ဒီတရားပဲကျွတ်တို့လည်းပဲဟိုစောစောစီတော့ကျွတ်တို့လုပ်ခဲ့တာဆိုတော့ဘယ်ထေရဝါဒကသဘောမတူဘူးဆိုရင်ထေရဝါဒထွက်တယ်အတူတူပဲနေမယ်ဆိုပြီးနေတာပဲမဟုတ်လားဗျာတမန်ပါဗျာဒီတော့ဒါအတွက်တော့ဒီတော့ဝါဒကလည်းဘယ်လိုလို့ဘယ်လိုဟာဒီဘုန်းကြီးတွေဘယ်လိုလို့ဘယ်လိုဟာဘယ်လိုလို့ဘယ်လိုဟာတို့လည်းပဲတော်တော်ကိုစိတ်ညစ်လက်ညစ်ကြီးဒါညစ်နေကြတယ်ဗျာတော့ညစ်နေကြပြီဘယ်နဲ့မှပြုတ်လို့လုံးလုံးမရဘူးကျုပ်ကအခြေခံဥပဒေရှိတုံးပါ54ခုနှစ်အခြေခံဥပဒေရှိတုံးပါကျုပ်ကဒီတရားကိုအဲခွဲပြီးတော့နေလိုက်တာဟုတ်ဗျာဒါကြောင့်မလို့တကယ်လို့မဖြစ်ဖြစ်အောင်လုပ်တယ်ဆိုရင်လည်းပဲမဆိုးဘိဘုရားရောရွတ်တော့နိုင်တာပဲဟုတ်တော့မတရားတဲ့သူတွေအုတ်ချုပ်တဲ့အဖြစ်အခြေခံမတရားတဲ့သူတွေဆိုတာအခြေခံမရှိတဲ့သူတွေအုတ်ချုပ်တာကိုတရားမရှိဘဲနဲ့အုတ်ချုပ်တာလို့ပြောရမှာပေါ့နော်အခြေခံဥပဒေမရှိတဲ့သူတွေအုတ်ချုပ်တဲ့အခါကျတော့သူတို့လောက်ချက်သလိုလောက်တာဆိုတော့ရွတ်တော့လက်ခံရတာပေါ့နော်နောက်နှစ်ချိန်ထောက်ကြတာအခြေခံဥပဒေမရှိတဲ့အချိန်ပါပဲဗျာနော်ပထမချိန်ထောက်ကြဆက်တော့ထောက်သုံးကကြတာလည်းပထမချိန်ထောက်ကြတာခြေကဥတည်ရှိသေးတုံးကထောက်ကြတာဖြစ်တယ်ဗျကျွတ်တို့ဘုရားယောကနိုင်ပေးတာပဲဗျာတော့နိုင်ပေးတော့ကျွတ်တို့ဒီပြရှိဘူးဘယ်လိုပြောရမှာပေါ့နော်အဲလိုဆိုတဲ့အခါကျတော့ခင်ဗျားတို့ကတကယ်တော့ခြေကဥတည်မရှိတဲ့နိုင်ငံလို့ထားလည်းပဲမရှိနိုင်ပါဘူးဗျအခုလိုဘေးဒုက္ခရှိထားတဲ့နိုင်ငံတော့ပါပဲဒီဘေးဒုက္ခတော့ဖြစ်တော့မဖြစ်ဘူးတော့ဘုံဘောခြေကဥတည်ရှိအောင်တော့တို့လောက်ကိုလောက်ရမယ်ဆိုတော့အခုစီပွားရေးဖြစ်နေကြတာမဟုတ်လားအဲတကယ်တော့လေဒါလဲနောက်ဆုံးပဲကြတော့တကယ်ကိုအခြေအဝတွေရှိတဲ့နိုင်ငံဖြစ်မှာပဲเนาะဖြစ်ပြီဆိုဘုရားတို့ဘယ်လိုဘက်ကိုမနှောက်ယှက်နိုင်ဘူးเนาะဘယ်လိုဘက်ကိုဘုရားတို့ကိုမထိခိုက်စေနိုင်ဘူးလို့ကျွန်တော်ပြောချင်ပါသေးတယ်เนาะအဲ့လိုဆိုတော့ဟာဒီအဖွဲ့ဟာတကယ်တော့ဒါတို့ကတကယ်လူမှုရေးအဖွဲ့ပဲပေါ့เนาะလူမှုရေးအဖွဲ့ဆိုတာဘာလူမှုရေးလဲလို့ဆိုတော့မိသားစုလူမှုရေးလားဆိုလည်းမဟုတ်ဘူးရွာရွာလူမှုရေးလားဆိုလည်းမဟုတ်ဘူးဟုတ်ပါတော့လူမျိုးလူမှုရေးလားဆိုလည်းမဟုတ်ဘူးဗျာเนาะဘာပြေးတာလူမျိုးပြေးတာလည်းမဟုတ်ဘူးရွာရွာပြေးတာလည်းမဟုတ်ဘူးနိုင်ငံပြေးတာလည်းမဟုတ်ဘူးဟုတ်တော့မိသားစုပြေးတာလည်းမဟုတ်ဘူးဒါပြောဆိုအရိယတစ္ဆာတိကြတဲ့ဗုဒ္ဓဘာသာပေါ့ဗုဒ္ဓဆိုတာအရိယတစ္ဆာကိုပြောတာပဲလို့ဆိုတဲ့အခါကျတော့เนาะဗုဒ္ဓတိခဲ့တဲ့ဗုဒ္ဓပြောခဲ့တဲ့ဒီစာဟာအရိယတစ္ဆာပဲပေါ့လား။ဟောအဲ့ဒါကိုပဲကျွတ်တော့နေပြီးတော့ဒါပရိသတ်ထဲအဲ့ဒီပရိသတ်ထဲမှာအဲ့ဒါတွေထဲမှာစုပြီးနေကြတဲ့လူတွေဆိုတော့ဒါဟောဗုဒ္ဓပရိသတ်လို့ပြောတာပေါ့လား။အဗုဒ္ဓပရိသတ်ဟာဘာဘာသာရေးဖြတ်တာလည်းမဟုတ်ဘူးဘာသာရေးပြုတ်တာလည်းမဟုတ်ဘူးဟုတ်ပါတော့။အဲ့လိုဆိုတော့ခါကြဘာမှကြောက်ကြမဟုတ်ဘူးပြောတာပေါ့။ဘာမသိညာမသိတဲ့တို့ကြောက်ကြရှိတာကိုကြောက်နေတဲ့သူလည်းကြောက်ဘောဟုတ်ပါတော့။အဲကြောက်တတ်တယ်လည်းကြောက်ကြပါလေနော်။အဲအကြောက်တဲ့လူကကြောက်နေပါစေ။ဟုတ်ပါလားသူကတော့။အဲအဲ့လိုဆိုအဲ့လိုမျိုးလို့နေတာကိုပြီးပြီးကလာဟာသူ့လိုပဲသူကတော့အလိုက်လောက်တော့ပါတော့ပါလို့ဆိုလုံးနေကြမကောင်းပါဘူးလားဗျာ။မကောင်းပါဘူး။မကောင်းတာဆိုတော့တန်းနေသမျှအထိတကယ်ကိုခင်ဗျားတို့ကလည်းဒီအရိယသစ္စာအတိကိုပြန့်ထက်ပြန့်ကျဲထက်ကျဲလောကကြီးငြိမ့်ထက်ငြိမ့်ဖြောင်းတော့ဖြင့်တို့ဟာတော့ဖြင့်ဆောင်ရွက်တဲ့နီလန်းတော့ဖြင့်တို့လည်းတို့ရဲ့ဆရာသဘာဖြစ်တဲ့ဒါရုပ်တော့နေပြီးတော့ပေါ့ဗျာ။အညွင့်ရကလေးပေးတာလေးတွတ်တော်ဖြစ်သူလည်းဝမ်းသာပါတယ်ဆိုပြီးတော့ဝမ်းသာပြီးတကယ်ပဲအဲ့ဒီအဖြစ်ကိုရအောင်လုပ်နိုင်ကြပါစေလို့သူပြောရမှာဗျာတော့ပါပါအကျိုးပြောတဲ့စကားခြေသွားပါဗျာတော့တူတူပြောရင်းနဲ့တူတူပဲပြောရင်းနဲ့ခင်ဗျားတို့နားလဲလဲသွားကြမယ်လို့ထင်ပါတယ်တော့ပါပါနားလဲအောင်ပြောတာဖြစ်တဲ့အတွက်အခုတော့ခင်ဗျားတို့ဖုန်းနံပါတ်နဲ့ခင်ဗျားတို့နာမည်တွေတော့ပေးခဲ့ကြတာဟာရောက်လာတဲ့လူတွေအားလုံးနှိပါတော့ပေးနိုင်ကြလေရလားမသိဘူးဗျာနော်ပေးပါပါမပေးနိုင်တဲ့လူဆိုလည်းမပေးပါစေနဲ့ဟုတ်တော့အဲဖုန်းနံပါတ်နဲ့လူနဲ့ကိုမပေးခဲ့ဘူးဆိုလည်းမပေးခဲ့နဲ့အဲတကယ်လို့ပေးခဲ့ပြီးပြီဆိုလို့ရှိရင်တော့ဒီကနေပြီးတော့အဲ့ဒီဘုံကိုဒါပို့ပါပေါ့နော်ပို့ပြီလို့ဆိုလို့ရှိရင်အဲ့ဒီသူတွေကလည်းပဲဟောဘယ်လိုဟိုလည်းဘိုးရဘဝေရမယ်ပေါ့နော်အဲအဲ့လိုမျိုးလို့ဝင်လိုက်တဲ့အခါကျတော့သောဝိတောဗုဒ္ဓရဲ့ပရိသတ်ဝင်နေဖြစ်သွားပြီးတော့တကယ်တညီတညွတ်တွေဖြစ်မှာပေါ့နှုတ်ဆက်နှုတ်ဆက်ကြည့်မယ်ဗျာဟုတ်လားတလတစ်ခါလောက်ဖြစ်ဖြစ်နှစ်လတစ်ခါလောက်ဖြစ်ဖြစ်ဆယ်ငါးရက်တစ်ခါလောက်ဖြစ်ဖြစ်ကိုကနေနှုတ်ဆက်မယ်ပေါ့နော်ကိုတိတွေကိုကိုနှုတ်ဆက်စာရှိမှလဲကိုကလည်းနှုတ်ဆက်တတ်တာပေါ့လားအဲ့လိုနှုတ်ဆက်စာရှိသွားပြီဆိုရင်ကိုဟာဖြစ်ပါရဲ့ကိုတိရနော်ကိုတိရကိုဟာဖြစ်သွားပြီဆိုကိုလည်းဝါသာတာပေါ့နော်အဲ့တော့ဆယ်ယောက်ပဲတိတာငါငါဆယ်ယောက်ကြည့်တော့နေလာပြီအဲ50တောင်ရှိသွားပြီဆိုတော့50တောင်တိုးလာပြီ
တရားပြလို့ဟာငါတို့ကတရားကြီးတောင်ဖြစ်နေပြီနဲ့တကယ်ဝါသာကြပါနော်တကယ်ကိုကမ္ဘာနိုင်ငံအသီးသီးကြီးထိရောက်သွားပြီဟာငါတို့ရဲ့ဒီပိသကနိုင်ငံအသီးသီးမှာရှိတယ်လို့ဆိုပြဖြစ်သွားမှာမဟုတ်လားဟုတ်ပါဗျာအဲ့တော့ကိုယ့်ရဲ့မိသားစုပိသပဲဖြစ်ဖြစ်ကိုယ့်လူမျိုးပိသပဲဖြစ်ဖြစ်ကိုယ့်ရက်သားရက်သူရွာသားပိသပဲဖြစ်ဖြစ်အဲ့လိုရောက်သွားတာကိုသိရတယ်ဆိုတော့ဝမ်းသာကြတယ်မဟုတ်လားဗျာမှန်ပါဗျာခုကတော့အတိပိဋကဖြစ်တဲ့ဗုဒ္ဓပိဋကနော်ဗုဒ္ဓပိဋကဗျာဒါဗျာအဲနေရာအမျိုးမျိုးမှာအလုတ်ကိုင်မျိုးမျိုးမှာယာဓုဂုံတိအမျိုးမျိုးမှာဟုတ်တယ်လားနော်အဲ့လိုဖြစ်နေတယ်ဆိုလို့ရှိရင်တော့ဘလို့နေကြတဲ့အလုတ်ကိုင်လေးဖြစ်နေလဲပဲဒါဝုံးမနေဘူးဗျာနော်မှန်ပါဗျာဘလို့မြင့်မြတ်တဲ့ဒီခါလဲအလုတ်ကိုင်ကြီးလှုပ်နေလဲဂုံယူမနေဘူးဗျာနော်မှန်ပါဗျာအဲတကယ်ကိုဝမ်းသာနေပါလို့သူပြောကြဆိုနော်မှန်ပါဗျာအေးအဲ့လိုပြောလို့ဖြစ်တဲ့အတွက်ဘုရားတို့တကယ်ဝမ်းသာဆင်အောင်အတွက်ဒါတော့ဖြစ်တတ်နေသမျှအထိပြောလဲမြင်သောတော့ပြောတယ်ပြောရမလို့လဲပဲဇက်ကလည်းအကုန်လုံးလိုက်နေတာလေလို့မဟုတ်တာဆိုတော့ဇက်ကလိုက်နေတယ်လို့ပြောလိုက်တာပဲဗျာနော်မှန်ပါဗျာဒါကိုဘုရားတို့နားလည်ဆင်ကြပါစေပေါ့နော်မှန်ပါဗျာနားလည်ပြီးတော့တကယ်ပဲဘုရားတို့လည်းပဲအာနေခွန်ကိုဆောင်ရွက်နိုင်ကြပါစေလို့ပဲပြောရင်းနဲ့ပဲဒီကုတ်ချုပ်မယ်နော်ဒီလိုဆိုတော့ဒီကိစ္စများတို့ကိုအဲ့လိုပဲလာကြဗျာလို့ခေါ်တာတော့ဒီလိုပဲတတ်နေကြပြီအထိလာနိုင်လာဖို့ရပြီဖိတ်ခေါ်တိုက်တဲ့အနေထားရှိတဲ့သူတွေဟုတ်ရလားပေါ့နော်သူတို့ကကျုပ်တို့ကိုအခါနဲ့ကူညီပံ့ပိုးထားကျုပ်တို့ကိုဒါကျုပ်ကိုလို့ပြောချက်ပါဆိုရတဲ့ကျုပ်ယောက်ထဲလို့ပါပဲနော်ပုံမှန်လို့ပဲအာရိယတဘကဝင်လို့ဆိုလို့ရှိရင်လူရတာအဲ့ဒီဖြစ်တာတော့ခုကငွေ9000ဆိုတာတော့ဘာလို့ဘုရားတော်လို့ပြောရမှာဖြစ်ပဲအဲ့ဒီလိုငွေ9000ကဖုဒံသေးတယ်ဗျာတော့ဖုဒံသေးတာဖြစ်တဲ့အတွက်အဲ့ဒီကငွေ9000လူတဲ့သူကိုကျုပ်တို့ဘာလို့လဲတော့ပါ80ကျော်လောက်ရှိရတယ်ဗျာတော့80ကျော်လောက်ရှိဟိုအဲ့80ကျော်လောက်တွေကိုသူတို့လည်းပဲမရှိတဲ့ဟာလည်းအခုတော့မရှိတော့ဘူးဗျာဟောမရှိတော့တဲ့ဟာတွေတော့လည်းမတတ်နိုင်ဘူးဗျာကြည့်ရတဲ့ကလည်းဖိတ်လည်းမလာနိုင်တဲ့ဆိုတော့တတ်နိုင်ဘူးပေါ့နော်မှန်ပါဗျာအဲ့လိုပဲဆိုတာဖိတ်ပြီးတော့အဲ့လိုပြောလို့အတိပေးရတာပေါ့ဗျာနော်ဒါတော့သူတို့ကတော့ဘာငွေကြေးတနာတွေပဲကျုပ်ကိုထောက်ပံ့ပေးကြတာလို့တော့ကျုပ်ကအတိပေးကြရှိတာကြောင့်ဖိတ်ပြီးအတိမပေးဘူးဆိုတော့ကျုပ်မလိုဘူးလားဗျာလို့နေပါဗျာနော်အဲ့လိုဖြစ်တဲ့အတွက်ဒါတော့ဖြင့်ပုံလုံးကိုအာအဲ့လိုအရိယဘာသာဟိုလူကြတဲ့ဗါတဲ့အရိယသမဂ္ဂအရိယသမဂ္ဂဝေဟုမို့နောက်လည်းတရားဤနာကြတာပေါ့လားဒါဒီလိုပဲကျုပ်တို့ရဲ့တပည့်တွေပဲဖြစ်နေတာဆိုတဲ့အခါကျတော့ကျုပ်တို့လည်းပဲစားကြရသို့ဝတ်ဆရာတို့ခိုင်းတဲ့ကုကြီးကြထောက်ပံ့ကြတာဒီလုပ်နေကြတာပဲပေါ့လားဒါလို့ဆိုတော့ဟာဒါတွေတော့ပြည့်ဒါတို့လည်းပဲဖိတ်ခေါ်ပါပဲဆိုတော့ဖိတ်ခေါ်အာဒါလည်းဖိတ်ခေါ်တာကြောင့်ဟောသူကိုတော့မသွားကျင်တဲ့လားဗျဟုတ်တော့မတ်ကလေးတဲ့ဒီလောက်ကိုကျုပ်လည်းမသွားကျင်ဘူးကြတော့မသွားကျင်တာတော့မငြိမ်းချမ်းတဲ့ကာလဖြစ်နေပြီလို့သိလို့မသွားကျင်တာပါဗျာတော့ဘာလဲသွားကြလာတာမရှိတော့ပိုးပြီးတော့ကိုသွားတာဝင်လေးဆရာလို့လို့ပတ်တယ်ဗျာတော့မတူရဲ့ဓာရီနဲ့လာရတယ်သွားရတယ်ဆိုစီပါလေလို့ပုံတော့ကြောက်စီလေးကလည်းပဲတစမကဖြစ်လာကြပြီဆိုတဲ့ကကြောက်ဒါလည်းပဲဝင်လေးဆရာကြီးပဲမဟုတ်လားအဲလိုပြောလို့ဖြစ်တဲ့အတွက်ဆရာတို့ဖေးရတာတကယ်အားနာပါတယ်လို့သူပြောရပါဗျာတော့နောက်ဆိုရင်တော့ဟောဒီဖုန်းထဲကနေပြီးတော့ကိုယ်ပဲကျန်တာပြောကြရတော့ပါဗျာတော့အဲကျုပ်ကတော့တီချောင်းဖိတ်ခေါ်ပြီးမနေတော့ဘူးလို့ပြောကြတော့တော့မဖြစ်နိုင်တော့တဲ့အခါဟာတော့ပါပဲတင်လာကြအောင်ကြလို့ဆိုလို့ပြောရပါပေါ့နော်မဖြစ်နိုင်တော့တာမရှိဘူးလို့ဆိုရင်ဖြစ်တကယ်ကိုဒါကျုပ်ပြောဖိတ်ခေါ်တာမျိုးမလုပ်တော့ပါဘူးလို့သူပြောရပါဗျာတော့အဲလို့ဆိုတော့တကယ်ကိုခင်ဗျားတို့လည်းပဲအမတွေ့ရပါမယ်အားတို့ကတော့ဒီထဲမှာရောက်နေပြီဆိုတော့တို့နေရာကဆက်ဆက်နေတာပဲလို့ဆိုပြီးကျင့်တတ်ကြပါလို့သူတို့ပြောရမယ်เนาะကျုံတက်ကျင့်တတ်နိုင်ကြလိမ့်မယ်လို့လည်းထင်ပါတယ်လို့သူပြောရပါဗျာเนาะကျေးဇူးပါဗျာကဲဒီနေ့တော့ဒီလောက်နဲ့ပဲဒီကုန်းချုပ်လိုက်မယ်เนาะကျေးဇူးပါဗျာဒါလေးကိုပဲကြည့်ရလို့ဒီထဲမှာဘောင်းထဲမှာပွားကြပါလို့เนาะကျေးဇူးပါဗျာဒီနောက်တကယ်ပဲကျားတို့ယူကြပါပေါ့เนาะဒါကအခုတော့မန္တလေးကကျားတို့ပဲယူပါသေးတယ်เนาะတခြားနေရာတွေကလူတွေလည်းပဲသူတို့လည်းအကြောင်းအလျောက်ကအဲ့လိုဖြစ်အောင်လုပ်မှာပါလို့ဘယ်လိုပြောရမလဲတော့ဟုတ်ပါဗျာအဲ့လို့ဖြစ်တလားပေါ့ဗျာဖြစ်တလားလို့ဆယ်ယောက်ဖြစ်ဖြစ်ပါဗျာဟုတ်ကဲ့သူဖြစ်ချင်တဲ့လောက်ပဲဖြစ်လို့အဲ့လိုဘုန်းနဲ့အယောက်20လောက်ဖြစ်ဖြစ်ယောက်30လောက်ပဲဖြစ်ဖြစ်နည်းနည်းလေးဖြစ်လဲဆိုကြဘာမနေပါဘူးဟုတ်တော့အေးဖြစ်တော့ကနေတိုးတက်ပါလို့သူတို့တကယ်သာစိတ်ပါလက်ပါတာလို့တိုးတက်ပါလို့အဲ့လိုအောင်မိပါလေဗျာတော့ကျုပ်တို့တရားဟောတာလို့ပေါ့ကျုပ်တို့လည်းဘာလို့တိတ်ကြီးကြီးတိတိထထကြီးနေအတိတရားတွေကြောက်တာမဟုတ်တာဆိုတဲ့အခါကျတော့
တဖြည်းဖြည်းတဖြည်းတော့တိုးတက်တာပဲလို့ပြောကြတယ်ပေါ့နော်အခုလောက်အတိတရားစီကိုရောက်အောင်ဆိုတာမျိုးတောင်မှရှင်းတာဆိုသိမဟုတ်နိုင်ပါဘူးဗျာနော်ဇာတ်လည်းပေးနေရှိတာအတိုင်းပဲဟောနေတယ်ဆိုတဲ့ဟာမျိုးတော့ပါလေတော့အခုတော့ဒါဘုရားတို့သိကုန်ကြပြီလို့ဆိုတဲ့အကြောင်းတိုးတက်ပါပါလို့ပြောကြတယ်တိုးတက်တယ်ဆိုတာကိုယ်အပြင်သိခါအထိတိုးတက်ပါပေါ့နော်ပြောစင်တော့ကျွတ်တို့ရဲ့အတွေးခေါ်ကတော့တင်ချာအဲ့ဒီအတွေးခေါ်ရဲ့တကယ်အရှိကြတော့တင်ချရလို့ပြောပါတော့တင်ချရဆိုတကယ်ရှိတဲ့ဟာပေါ့အဲ့ဒီတင်ချရဖြစ်တဲ့တကယ်ရှိတာဆိုတော့တို့အကျင့်သိက္ခာတွေအကြောင်းတွေကိုပြောနေတာဆိုတော့တင်ချတယ်ပေါ့လားတင်ချပါဗျာဒီအကျင့်သိက္ခာတွေဟောတာကြောင့်ဒီလိုဖြစ်တယ်ဒါကြောင့်ဒီလိုဖြစ်တယ်ဒါကြောင့်ဘုလိုတော့သုံးပြဒုက္ခရောက်တယ်အဲ့ဒါတွေကိုခြေဖြတ်နိုင်တဲ့အတွက်ဟောဒုက္ခကြီးပါတယ်တဲ့တို့တော့ပြောတယ်ဆိုတာသိစရာမြင်စရာတွေစကားလုံးတွေဆိုတော့တင်ချရရတယ်ဗျာတင်ပါအဲ့ဒါတင်ချာတယ်ဥရတော့တယ်အဲ့ဒီတိုင်တို့လှုပ်ကြည့်ပဲတကယ်လှုပ်ကြည့်လို့တကယ်ဖြစ်သွားပြီဆိုတင်ချေရတယ်ဖြစ်တော့မှာပေါ့လားတင်ချာနဲ့တင်ချေရအကိုက်ဆိုရပြတော့တင်ချာ30ဆိုလို့ရှိရင်တင်ချေရလည်း10ခုပဲဟုတ်တော့တင်ချာ1000ဆိုလို့ရှိရင်လည်းတင်ချေရလည်းအခု1000ရှိလို့ပဲတော့အဲ့လိုမျိုးလို့သူ့အရှိနဲ့သူ့ရဲ့အပြောတွေအပြီးတွေကတော့ကိုက်တယ်လို့ဆိုတော့တင်ချာနဲ့တင်ချေရနဲ့ကိုက်တယ်အကိုင်နေဖြစ်တဲ့အတွက်တကယ်ကိုခင်ဗျားတို့အလုပ်ဖြစ်မှာပါလို့ဒီလိုပြောချင်နေကြတော့ပြန်ပါအဲအဲ့လိုလှုပ်ဖြောင်းကလည်းပဲလှုပ်အားကြီးတွေနဲ့ထည့်ပြီးတော့လည်းမဟုတ်ဘူးဝေးကြီးတွေနဲ့ဝယ်ပြီးတော့လည်းမဟုတ်ဘူးလို့ဆိုရခဲ့ကြတယ်ခင်ဗျားတို့မလှုပ်နိုင်ရှိကြမယ်မထင်ပါဘူးလို့ဒီလိုပြောရမှာဗျာတော့ရှိပါဘူးအဲ့တော့ခင်ဗျားတို့ကပြောပြီလို့ဆိုရင်တော့ပါပဲသူတို့ဘာလှုပ်နေတဒုံးလို့ဖေးရဲ့အဲတို့ဒါဒုက္ခဖြစ်ကြောင်းဖြစ်တဲ့ဝတ်လဲတာကြီးဝတ်လဲတာလည်းသိကြတယ်နော်ဒါကဝိဘရဲ့အကိလေသာတွေဆက်ကြလဲနေတယ်ဆိုတော့ဟုတ်တယ်အဲ့ဒါသိကြပါဗျာနော်ဟာဒါတော့ငါမသိဘူးဆိုတာကိုဖြစ်ဘူးဒီဝတ်လဲတာကတော့ပြန်ကန်းကြောင်းဘို့လို့ဝိဘဖြစ်တယ်ဝိဘကြောင့်ကိလေသာဖြစ်တယ်ကိလေသာကြောင့်ဒါဖြစ်တယ်အဲ့ရမပြတ်တယ်ဇက်လဲနေတယ်မပြတ်တယ်ဇက်လဲနေပြီးတော့ဟောရကြီးလဲနေဒုက္ခဖြစ်တာပဲဒုက္ခဖြစ်တာပေါ့ဒါကြီးလဲနေပြီးတော့ဟိုသူနဲ့တွေ့ပဋိပက္ခဖြစ်ဒီလိုနဲ့တွေ့ပဋိပက္ခဖြစ်ပေါ့ဗျာတော့ဒါကိုငြင်းအောင်လုပ်တာဟာအရိယာမဲ့ပဲဗျာနော်အရိယာမဲ့ဆိုတော့ဒီခုနသံသရာလဲနေတာကြတော့မိစ္ဆာမဲ့လို့ပြောပေါ့နော်ဒီမိစ္ဆာမဲ့နဲ့တမာမဲ့လို့ပဲပြောရမှာပေါ့နော်မိစ္ဆာမဲ့ကဒုက္ခရဲ့အကြောင်းတမာမဲ့ကဒုက္ခငြိယာရဲ့အကြောင်းအဲတမာမဲ့ကိုပွားလိုက်ပြီဆိုတဲ့ခါကျဒုက္ခအဲဒုက္ခဖြစ်ကြောင်းငြိပါပြီဖြစ်တဲ့အတွက်ဒုက္ခဖြစ်တော့ပဲတဲ့ဒုက္ခငြိယာကိုရောက်တော့တာမဟုတ်လားဒုက္ခငြိယာရောက်တာနဲ့ဩအိခါမဲ့ကိုပွားလို့ရှင်တော့ဒုက္ခဖြစ်တာပေါ့နော်အဲ့ဒါကိုတတ်နိုင်လို့ပြအထိဩတမ္မာမဲ့ကအချားမဟုတ်ဘူးမိစ္ဆာမဲ့ရဲ့ပြောင်းပြဩဒီလိုသိရမှာပေါ့နော်အဲမိစ္ဆာမဲ့ဆိုတာလဲအချားမဟုတ်ဘူးတမ္မာမဲ့ရဲ့ပြောင်းပြတမ္မာမဲ့မဟုတ်တဲ့ဟာကိုမိစ္ဆာမဲ့ခေါ်တာပဲမဟုတ်လားတမ္မာမဲ့နဲ့မိစ္ဆာမဲ့ကတော့ပြောင်းပြကြည့်ရဲ့နော်ဒုက္ခနဲ့ဒုက္ခငြိယာလည်းကြောက်ရမှာမို့လားဒုက္ခကတော့ဒီခါလေဒုက္ခငြိယာမရှိဘူးဒုက္ခငြိယာရောက်တဲ့အခါကျဒုက္ခမရှိဘူးညာတော့အဲ့တော့ဒီချက်ကလေး၄ချက်ကတော့ဘုရုပ်ပေါ်မှာအမြဲနှလုံးသွင်းနေတာဖြစ်ပါသေးဗျာနော်စကားတစ်လုံးပြောရင်တောင်မှဒီချက်ကလေးပြီးတော့ကိုကတည်းပြောနှလုံးသွင်းပြီးတော့ပြောနိုင်ပါသေးလို့ဒီလိုပြောပါဗျာနော်ကဲဒီတော့ပဲနေကိုချုပ်ပါဗျာဒါလေးပဲသုတ္တန်နေတဲ့ဒါဝတ္တနာကြားကြတာဟုတ်တာကြတယ်ဆိုတော့ဒုတိယလောက်သားကိုခေါ်ပြီးတော့တကယ်ဒီပြိဿလည်းပဲဒီလိုချုပ်ကြတော့ဆိုတော့သာဓုသာဓုသာဓု